Hi, Coronai Donzenga or Sajara Bopia. Namo Namo tassa Bhagavato bhagavato Arahato arahato Sama sama sambuddhassa. Sambuddhassa. Namo Namo tassa tassa Bhagavato bhagavato Arahato arahato Sama sama Sambuddhassa. sambuddhassa. Namo Namo tassa tassa Bhagavato bhagavato Arahato arahato Sama sama sambuddhassa. Sambuddhassa. Hello, တော့တပည့်တော်တို့ပဲရောက်တော့ပြီလေစာမျက်နှာတောင်တက်မထားမိဒီကောင်ကဒုက္ခនិရောဓံအရိယစัจ jं ပေါ့နော်ဣဒံခောပနိဒံဣဒံခောပနဘိက္ခဝေဒုက္ခនិရောဓံအရိယစัจ jं တတိယမြောက်စัจ जा ရောက်သွားပြီအဲ့တော့ခောပနထုံးစံအတိုင်းနမဲ့လို့ယူဒါမှမဟုတ်နောင်ဣဒံဘိက္ခဝေလည်းထုံးစံအတိုင်းO bhikkhus, O monks, or O mendicants. Idam dukkha nirodham ariya sajjan. Ariya sajjan asa, no? Idam, this, the noble truth or cessation of suffering. Dukkha nirodha. Dukkha ka suffering, nirodha ka cessation. Dukkha I choya, mankando tissa deya, nyado tissa deya. Idam kho pana bhikkhave dukkha nirodham ariya sajjan. Now, this is the noble truth or the cessation of suffering. အဲ့တော့လွယ်ပြီနော်တခါဆက်သွားယောတစ္ဆာယေဝတဏှာယတစ္ဆာယေဝတဏှာယအစေစဝိရာဂနိရောဓောအစေစဝိရာဂနိရောဓောတစ္ဆာယေဝတဏှာယ the fading away the fading away တစ္ဆာယေဝတဏှာယအစေစဝိရာဂနိရောဓောကျွမ်းမရှိသောအဖြစ်ချုပ်သွားတဲ့သဘောပေါ့နော် is the fading away and cessation of that very same craving မတ္ဆာယေဝတဏှာယဆို or that very same craving or the very same craving with nothing left over nothing left over ဆို left over ဆိုတာကကျွင်းကျန်တယ် nothing ကဘာမှမကျွင်းကျန်အဲ့ဒါကိုအစေစဝိရာဂနိရောဓောကြာကောပฏิနိစ္စကောပေါ့နော်အဲ့မှာဆိုရင် is the fading away ပရမတ်တစ်ချက်ကကွယ်ပြောက်သွားတယ် and cessation of the very same craving တဏှာအဲ့ဒီတဏှာရဲ့ချုပ်ဆုံးသွားမှု cessation of that very same craving ချုပ်တယ်ဆိုတာဘလို့အထိတိုင်းတာထိချုပ်လဲဆိုရင် with nothing left over ကျွင်းကျန်မရှိသောအပြင်ချုပ်ဆုံးသွားမှုနောက်တစ်ချက်ကကြာကောပฏิနိစ္စကောမုတ်တိအနာလယောကြာကောစွန့်လိုက်ပฏิနိစ္စကောကျွင်းကျန်မရှိအောင်စွန့်လိုက်တယ်အဲ့ဒါအဲ့မှာဆိုရင် giving it away give away ဆိုလဲဒါလွင့်ပြလိုက်တာစွန့်ပြလိုက်တာ letting it go သွားခွင့်ပြုလိုက်တာအဲ့ဒါလဲတနည်းပြောတော့လွတ်လိုက်တာပေါ့လွတ်လိုက်တာ releasing it ပရိယေတွေဆက်သုံးတော့တယ်ဒီမှာ releasing it and not adhering to it adhere ဆိုသုံးသက်တာလို့တချို့ဘာသာပြန်တယ်ပေါ့နော်ပရာမာစတို့ဘာလို့ဆိုရင်လည်းအမှတော့အနာလယောအာလယပြတ် adhering to it not adhering to it
အာလျက်ပြတ်သွားအဲ့တော့ပြောင်းပြန်ပြန်ကြည့်ရင်ဒါအနာလျောဆိုရင် not adhering to it ပြန်ဝေကြည့်ပေါ့နော်ဝေကြည့်တဲ့နည်းနဲ့လည်းကြည့်လို့ရပြီးရင်မုတ်တိကဘာလဲ releasing it release ဆိုတာလွတ်တာလွတ်ငြိမ်းချမ်းသာခွင့်ပေးတာတို့ဘာတို့ကျင်းသားတွေလွတ်လိုက်တာတို့ဆိုရင် release အဲ့တော့အယူဝါဒအရာဆုပ်ကင်ထားတာကင်ဆွဲထားတာမျိုးတွေကိုလွတ်လိုက်ရင်လည်းဒါ release ပဲမုတ်တိနော် releasing it now ပฏิနှိစ္စကောဒီထွက်ခွာခွင့်ပြုလိုက်တာပฏิနှိစ္စကောအဲ့ဒါကို letting it go ပေါ့နော် letting it go ပฏิနှိစ္စကောကြာကောပြန်ကြည့်ရင် giving it away ကြာကော give away စွန့်တနည်းပြောတော့ give back တို့ဘာလို့ဆိုလဲစွန့်တာပြီးတော့မှအစေစဝိရာဂနိရောဓအဲ့ဒါကိုမှ cessation of that very same craving with nothing left over cessation of that very same craving with nothing left over အဲ့ဒါကတစ္ဆာယေဝတနာယအစေစဝိရာဂနိရောဓအစေစဝိရာဂနိရောဓဆိုဒီမှာဆိုသူကတော့နှစ်ချက်ဒီ English မှာဘာသာပြန်လိုက်တာပေါ့နော် fading away and cessation ဆိုပြီးတော့နှစ်ချက်ယူလိုက်တာအစေစဝိရာဂနိရောဓဆိုချုပ်သွားတာအစေစဆိုအကျွင်းကြံမရှိချုပ်တာကို fading away fade away ဆိုလဲကွယ်ပြောက်သွားတာပဲ cessation ကလည်းချုပ်သွားတယ်ဆိုတော့ကွယ်ပြောက်သွားတဲ့သဘောပါပဲဥပမာနေကဒါအနောက်ရက်မှာတောင်ဆွဲမှာကွယ်သွားတယ်တဖြည်းဖြည်းနဲ့ပျောက်ကွယ်သွားတော့ fade away အဲ့တော့ဒီမှာလည်းပဲတဏှာရဲ့သဘောတရားလိုချင်မှုတွေချုပ်ငြိမ်းသွားတာပေါ့နော်အဲ့တော့ဒုက္ခនិရောဓံအရိယစัจ jं ဆိုဒုက္ခရဲ့ချုပ်ရာဆိုတာလေဒုက္ခချုပ်တယ်ဆိုတာဒုက္ခရဲ့အကြောင်းဖြစ်တဲ့သမုဒိယလို့ခေါ်တဲ့ဒီတဏှာချုပ်သွားမှဒုက္ခကချုပ်အဲ့တော့ယောဂပျောက်တယ်ဆိုတာယောဂကိုဖြစ်စေတဲ့ပိုးမွားတွေဘာတွေဒါတွေတည်သွားမှယောဂကကင်းသွားတယ်ဆိုတဲ့သဘောပေါ့နော်အဲ့တော့ပြန်ပြီးတော့ပေါင်းရင်ယောတစ္ဆာယေဝတနာယအစေစဝိရာဂနိရောဓအဲ့ဒါကိုကြည့်ပြီးတော့ it is the fading away and cessation that are very saying craving with nothing left over အဲ့ဒီတခါတည်းဆွဲယူလိုက်ပေါ့နော်တစ္ဆာယေဝတနာယဆိုထိုတဏရဲ့အဲ့မှာ off that very same craving with nothing left over ပြီးမှကြာကောဆိုရင် giving it away ပฏิနှိစ္စကောဆိုရင် letting it go မုတ်တိဆိုရင် releasing it ပြီးတော့မှအနာလျောဆိုရင် not adhering to it အဲ့ဒါဆိုရင်ဒါပါဠိနဲ့ translation နဲ့နောက်ထပ်တစ်စုံရသွားပြီပေါ့နော်အဲ့တော့ပြန်ပေါင်းရင်ပရမဖြတ်မှာကဣတံခောပနဘိက္ခဝေဒုက္ခនិရောဓံအရိယစัจ jं now this is the noble truth of the cessation of suffering ယောတစ္ဆာယေဝတနာယအစေစဝိရာဂនិရောဓကြာကောပฏิနိစ္စကောမုတ်တိအနာလယော it is the fading away and cessation of that very same craving with nothing left over giving it away letting it go releasing it and not adhering to it အနာအထိတပါးဖတ်ကြည့်တာပေါ့ဗျာတပါးဖတ်ကြည့်တာပေါ့အရှင်ပန္ဒိတ်ကြစပြီးတော့ဖတ်လိုက်ပါဦးဗျာရှင်ပန္ဒိတ်ကြဣဒံခောပနဘိက္ခဝေဒုက္ခនិရောဓံအရိယစัจ jं now this is the noble truth of the cessation of suffering ယောတစ္ဆာယေဝတနာယအစေစဝိရာဂនិရောဓကြာကောပฏิနိစ္စကောမုတ်တိအနာလယော is the fading away and cessation of that very same craving with nothing left over. Giving it away, letting it away, releasing it, and
not adhering to it. Okay, yeah, very good. Thank you. အဲ့တော့အဲ့ဒါလေးပြီးတော့ရှေ့ဆက်သွားပါနော်တစ်ခုကိုတစ်ပါးဖတ်သွားရင်အဆင်ပြေပါတယ်နောက်ထပ်ဆက်သွားနောက်သစ္စာတစ်ခုခုပေါ့နော်ဣဒံခောပါဏဘိက္ခဝေထုံးစံအတိုင်းဒုက္ခនិရောဓဂာမိနိဒုက္ခនិရောဓဂာမိနိပฏิပဒါအရိယစัจจံအဲ့တော့အရိယစัจจံကစမှာပေါ့နော် the noble truth of the practice ပฏิပဒါကိုဒီမှာ the practice ပฏิပဒါကျင့်စဉ်အကျင့်ပေါ့နော် the practice အကျင့်ဆိုတဲ့အရိယသစ္စာအဲ့ဒီအကျင့်ကဘယ်ကိုပို့တဲ့အကျင့်လဲဆိုရင်ဒုက္ခនិရောဓဂာမိနိဂာမိနိကိုသူက that leads to လို့ဒါသွားတယ်ဆိုတာတဲ့ပို့တယ်လို့သူကဘာသာပြန်ယူလိုက်တာပေါ့နော်အဲ့တော့ဒုက္ခဤချုပ်ရာသို့သွားသောသို့မဟုတ်ပို့ဆောင်ပေးသော the cessation of suffering ဒုက္ခនិရောဓလည်းသိတဲ့အတိုင်း the cessation of suffering ဒုက္ခဤချုပ်ရာသို့ဒါနောက်ပြန်လဲတော့ပို့ဆောင်ပေးသောဒုက္ခဤချုပ်ရာသို့ပို့ဆောင်ပေးသောဒုက္ခဤချုပ်ရာက the cessation of suffering ပို့ဆောင်ပေးသောဂာမိနိ that leads to ပฏิပဒါဆိုတော့ the practice တဆင့်ချင်းပေါ့နော်ပြီးတော့မှအရိယစัจจံဆို the noble truth of the practice that leads to the cessation of suffering ဣဒံနဲ့တွဲလိုက်တော့ this is ပေါ့နော်နောင်ကတော့ဒါခောပဏရဲ့အဓိပ္ပာယ်ကိုယူပြန်တယ်လို့လည်းယူဆလို့ရတယ်ဒါရှေးကပြောခဲ့တဲ့အတိုင်းပေါ့အဲ့ဒါကတစ်ချက်ပေါ့နော်အဲ့တော့ဣဒံခောပဏဘိက္ခဝေဒုက္ခនិရောဓဂာမိနိပฏิပဒါအရိယစัจจံ now this is the noble truth of the practice that leads to the cessation of suffering အဲ့ဒါဆိုရင်အဲ့ဒီတစ်ခုရလောက်ပြီပေါ့နောက်တစ်ခုဆက်သွားအယမေဝအရိယောအထင်ကိကောမက်ကောဒုက္ခဤချုပ်ရာသို့ဟုတ်လားပို့ဆောင်ပေးသောအကျင့်ဆိုတဲ့အရိယသစ္စာဆိုတော့ဘာလဲပေါ့နော်အဲ့ဒီဟာကအယမေဝအရိယောအထင်ကိကောမက်ကောစေယထိတံအဲ့တော့တခြားတော့မဟုတ်ပါဘူးတဲ့ it is simply this noble eightfold path ရှေ့မှာလည်းပြောခဲ့သလိုပေါ့နော်eightfold တို့4လေးနဲ့တွဲလိုက်ရင်နောက်ကထားတဲ့ noun ဒီ singular ဖြစ်နေရမယ်အဲ့ဒါကြောင့်မလို့ this ဒီမှာရှေ့ရလဲ this noble eightfold path အဲ့တော့တခြားမဟုတ်ဘူးဒီဒုက္ခဤချုပ်ရာသို့ပို့ဆောင်ပေးတဲ့ကျင့်စဉ်ဆိုတဲ့အရိယသစ္စာဆိုတာတခြားမဟုတ်ဘူး it is simply this noble eightfold path seyat titan that is ဒါလည်းပဲရှေ့မှာတွေ့ခဲ့ပြီးသားအထူးဆန်းမဟုတ်တော့အဲ့တော့ဆက်သွားရင်အဲ့တော့ seyat titan ဆိုရင်ဒီမှာစမ္မာဒိဋ္ဌိပေယလခံလိုက်ပြီနော်ပါဠိလေးရစမ္မာဒိဋ္ဌိစမ္မာစင်္ကပ္ပောစမ္မာဝါကျစမ္မာကမ္မန္တောစမ္မာအာជីဝောစမ္မာဝါယမောစမ္မာစတိစမ္မာစမာဓိပေယလခံလိုက်တယ်အဲ့တော့ရှေ့မှာလည်းပါပြီးသားမို့လို့အဲ့ဒါကိုမှ translation လုပ်တော့ right view right thought right speech right action right livelihood right effort right mindfulness and right immersion or right concentration အဲ့တော့ပရိယေတွေတော့ရှေ့မှာပြောခဲ့ပြီပေါ့နော်ဘာသာပြန်တာနဲ့ပတ်သက်လို့ right စမ္မာဒိဋ္ဌိဆိုရင် right view right understanding ဒါဒီလိုသုံးလေးရှိတယ် right thought right speech right action right livelihood right effort right mindfulness and right immersion immersion အစားတချို့နေရာမှာ concentration လို့လည်းသုံးတယ်ဒါလည်းပဲသိပြီးသားကဲအဲ့ဒါဆိုရင်ဒါလေးလည်းဖတ်လိုက်ရင်ရလောက်ပါတိတ်ခက်တဲ့ဟာတွေမပါတော့ဟိုကတော့ပေယလခံလိုက်ပြီပေါ့နော်စမ္မာဒိဋ္ဌိပေယလစမ္မာစမာဓိဆိုပြီးဒါလေးလည်းတစ်ပါးဖတ်ကြည့်မယ်ရောတို့ကြောင်းတဲကဥဒေဝိန္ဒလင်္ကာရဖတ်လိုက်ပါတန်လေးဖွင့်လိုက်ဣဒံဂောပနဘိက္ခဝေဒုက္ခនិရောဓဂာမိနိပရိပဒါရိယစัจจံ Now this is the noble truth of
the practice lead to the cessation of suffering. It is simply this noble eightfold path, that is Samadhi, Samasingabo, Samawayamo, Samawajya, Samagamado, Samazivo, Samawayamo, Samadhi, Samasamadhi. Right view, right thought, right speed, right action, right livelihood, right effect, right mindfulness, and right immersion. Okay, very good. Thank you. Set doa me iden ko iden dokhan ariya sajjanti me bhikkhave Bobbe ana no su de su dhamme su Chekhong udabadi jnana udabadi panya udabadi Vijja udabadi aloko udabadi အဲ့တော့ဒီဓမ္မစကဗောဓနာတုတ်ဆိုတာကတော့ဒါလူပုဂ္ဂိုလ်တွေတောင်မှအမြဲတမ်းရွတ်နေတာဓမ္မစကြာဝတ်အသင်းတွေရွတ်နေတော့ပါဠိအနေထားကတော့တော်တော်လေးရင်းနှီးပြီးသားရှိနေပေါ့အဲ့တော့အဲ့ဒါလေးကိုဒါပြန်ပြီးတော့ English လေးနဲ့တွဲလေးလာလိုက်ရတော့ဟိုရတာရှိမှာပေါ့တစ်မျိုးအဖြစ်ဣဒံဒုက္ခံအရိယစัจ jံ တိမေအဲ့တော့ဒီမှာဆိုရင်ဣဒံဒုက္ခံအရိယစัจ jံ ဒါကတော့ဒုက္ခသစ္စာပဲလို့နော်ဣတိလို့ဒီမှာလေးတွေ့တယ်တိကဒီမှာ search word ဆိုပြီးတော့သူကသုံးထားတယ်အဲ့တော့ direct speech အနေနဲ့ဒီမှာပါဠိထဲမှာလဲသူကဒီ English ကိုနီးယူပြီးတော့ဣဒံဒုက္ခံအရိယစัจ jံ တိဣတိဣတိဆိုတာကတော့ဒါ that တို့ဒါမှမဟုတ်ဒါ search တို့အဲ့လိုမျိုးသွားမှာပေါ့အဲ့တော့ဒီမှာတော့သူကdirect speech ကိုတည်တံ့လေးပဲ direct speech တိုင်းထားလိုက်တယ် this is the noble truth or suffering ဣဒံဒုက္ခံအရိယစัจ jံ တိမေငါအားဟုတ်လားငါအားဖြစ်တယ်ဆိုရင်မေငါအား in me မေဆိုလို့ရှိရင်အာယုံပြုကြည့်လိုက်ပေါ့နော်ပါဠိမှာတတ္တမဝိပဿနာဆိုတော့ဒီမှာ in me လို့ဒီမှာကျတော့ in me လို့သွားမှာနော် in me လို့သွားပြမလို့နဲ့ English နဲ့ Roman နဲ့တော့မရောစင်းနဲ့ပေါ့ပါဠိမှာတော့ဒီကောင်ကမေဒီမှာကျတော့ English ကကျတော့ me အဲ့တော့မေကဘာအဓိပ္ပာယ်ထွက်သွားလဲဆို in me arose in me ဆိုတိမေ search ဣတိဤကဲ့သို့ search ဆိုတာကဘာကိုပြန်ညွှန်းလဲဆိုရင်ရှေ့က this is the noble truth or suffering ဒါကတော့ဒုက္ခအရိယသစ္စာပဲလို့ပြောချင်တာ search was the vision vision ဆိုရင်ဒီမှာဘာတွေဖြစ်လာလဲ vision ကဘယ်အစလဲဆိုကြက်ခုံအမြင်ပေါ့နော်သူကကြက်ခုံစက္ခုအလင်းရတယ် vision the vision ဥဒ္ဒပါတိအဲ့တော့ဥဒ္ဒပါတိကတော့ဒီမှာ arose လို့ဒီမှာသုံးလိုက်တယ်လို့ပြောလို့ရတယ် arose in me regarding the teaching not learned before from another အဲ့တော့တဆင့်ချင်းပြန်သွားပါတော့ခုနကလို the vision ဒီမှာ English translation က the vision ကဘယ်လာလဲဆိုရင်ကြက်ခုံဥဒ္ဒပါတိကြက်ခုံဥဒ္ဒပါတိပြန်ပြီးတော့လှမ်းချက်ရင် the vision ဒီကရိယာအထိယူလိုက် aroseနောက်ညာဏဥဒ္ဒပါတိညာဏကိုဘယ်လိုဘာသာပြန်လဲဒီမှာကျတော့ knowledge ဒါဉာဏ်ရဲ့ပညာရဲ့ပရိယေတွေကြီးပဲเนาะကြက်ခုံဆိုရင်လည်းဒီပရိယေပဲညာဏဆိုရင်လည်းဒီပရိယေပဲ the vision knowledge ပြီးတော့ပညာကျတော့သူက wisdom လို့ဘာသာပြန် wisdom ညာဏနဲ့ပညာနဲ့ပြီးတော့ဝိဇ္ဇာဥဒ္ဒပါတိဝိဇ္ဇာဆိုတော့သူကဝိဇ္ဇာဆိုတော့ realization လို့ယူလိုက်တယ်ဝိဇ္ဇာမသိတာကနေသိတာနားမလည်တာကနေလဲတာပေါ့နော်ဝိဇ္ဇာဥဒ္ဒပါတိပြီးတော့အာလောကောဆို the light အာလောကောဥဒ္ဒပါတိအဲ့တော့ဥဒ္ဒပါတိလို့ပါနေတာဒီမှာ that arose in me အဲ့တော့ဒီနာအထိသူကယူရမှာ such was the vision knowledge wisdom realization and
light that arose in me အဲ့တော့ဒီဟာကတော့ဒုက္ခအရိယသစ္စာပဲလို့ဟုတ်လားငါရဲ့တန်တန်မှာ in me မေငါတန်တန်မှာဟုတ်လားဖြစ်ပေါ်လာတဲ့အရာတွေဖြစ်ပါတယ်ဘာတွေလဲဆိုရင်ကျက်ခုံဥဒ္ဒပါတိ the vision ဉာဏဥဒ္ဒပါတိ knowledge ပညာဥဒ္ဒပါတိ wisdom ဝိဇ္ဇာဥဒ္ဒပါတိ realization အာလောကဥဒ္ဒပါတိ light အဲ့တော့နောက်ကျန်နေတာလေးက regarding ဆိုနှစ်ဆက်လျင်း၍ဒါလေးကဘာနဲ့ဆက်လျင်း၍လဲဆိုရင် teachings အဆုံးအမတရားဒေသနာနဲ့ဆက်လျင်း၍ဘာလဲပြီးတော့ not learned ဆိုရှေ့ကမသိခဲ့ဘူးမလေ့လာဘူးသောမရဘူးသောပေါ့နော်တနည်းအားဖြင့် before not learned before ဘယ်ကနေလဲဆို from another တခြားတစ်ယောက်စီကနေအဲ့တော့အဲ့ဒီဟာလေးကပါဠိကဘယ်ဟာနဲ့လာလဲဆိုပုပ္ပေအနနုစုတေစုဓမ္မေစုကဒီမှာ teachings တရားတို့ ၌ဆိုအဲ့ဒီ night က regarding လို့ယူလို့ရပြီးရင်ဓမ္မေစု teachings အနနုစုတေစုဆိုတာက not learned ပုပ္ပေဆို before from another ပေါ့နော် from another တော့ဒါဒီတို့နေတရားပြောနည်းနဲ့ပြောရင်ထည့်ပေးလိုက်တယ်လို့လည်းယူဆလို့ရတယ်တခြားသူစီကနေတခါမှမကြားဘူးမလေ့လာဘူးမသိဘူးတော့ဟုတ်လားမတွေ့ဘူးမမြင်ဘူးသေးတော့လို့ဆိုလိုတယ်မမြင်ဘူးသေးတော့အရာတွေငါရဲ့တန်တန်မှာဒါဖြစ်ပေါ်လာပါတယ် This is the noble truth of suffering such was the vision knowledge wisdom realization and light that arose in me regarding teachings not learned before from another အဲ့တော့ပြောချင်တဲ့သဘောကတော့ဒီဒါကြီးကတော့ဒုက္ခအရိယသစ္စာပဲလို့ပေါ်လာမှုမျိုးဟာဟုတ်လားငါရဲ့တန်တန်မှာဒီဉာဏ်အလင်းတွေဟုတ်လားစက္ခုတွေညာနာတွေပညာတွေဝိဇ္ဇာတွေအာလောကတွေဖြစ်လာတဲ့ဟာဒီရှေးကငါတခါမှမမြင်ဘူးသေးဘူးအဲ့ဒီမမြင်ဘူးသေးသောအရာကအခုဖြစ်လာတယ်ပေါ်ပေါက်လာတယ်ပေါ့နော်အဲ့ဒီပုံစံနဲ့သူကသစ္စာတရားကိုထိုးထွင်းသိမြင်တဲ့သူရဲ့တန်တန်မှာအဲ့ဒီလိုအမြင်ဖြစ်လာတယ်အဲ့ဒါလေးကိုပဲဒါဒီပုံစံပြောထားတာဣဒံဒုက္ခံအရိယစัจ jं တိမေဘိက္ခဝေအဲ့တော့ဘိက္ခဝေဆိုလဲဒါထည့်ပြန်မယ်ဆိုပြန်လို့ရတယ်အိုဘိက္ခုပုပ္ပေအနနုစုတေစုဓမ္မေစုကျက်ခုံဥဒ္ဒပါတိညာဏဥဒ္ဒပါတိပညာဥဒ္ဒပါတိဝိဇ္ဇာဥဒ္ဒပါတိအာလောကဥဒ္ဒပါတိအဲ့တော့ဒီနားမှာထူးခြားတာကဘိက္ခဝေလို့အာလုတ်ပုတ်နဲ့ပြောထားတာဆိုတော့ဒါမြတ်စွာဘုရားကပင်စဝဂီယဟန်၅ပါးကိုခေါ်ပြီးမှဒါပြောပြသူ့ရဲ့ကိုယ်ပိုင်အတွေ့အကြုံကိုပြောတခြားသူစီကငါလေ့လာပြီးမှသင်ယူပြီးမှသိမြင်ရတဲ့အသိအမြင်တွေမဟုတ်ဘူးနားလည်မှုမျိုးတွေမဟုတ်ဘူးငါကိုယ်တိုင်အရင်ကဘသူစီကမှကိုမသင်ဘူးမနာဘူးမကြားဘူးပဲနဲ့ကိုယ်ပိုင်ဉာဏ်နဲ့ထိုးထွင်းပြီးတော့သိမြင်တဲ့သဘောတရားတွေဖြစ်လာတယ်အဲ့ဒီသဘောတရားဘာလဲဆိုရင်ဒါကတော့ဒုက္ခအရိယသစ္စာကြီးပါပဲလို့ငါရဲ့ဉာဏ်ထဲမှာဖြစ်ပေါ်လာပါတယ်လို့မြတ်စွာဘုရားကဒီမဇ္ဈဝဂီ၅ဦးကိုဟောနေတာပေါ့နော်တနည်းပြောတော့လဲပြောပြနေတာအဲ့တော့တခါမှမကြားဘူးသေးတဲ့ဘယ်သူမှမတွေ့ဘူးသေးတဲ့တရားကိုမြတ်စွာဘုရားကသူကိုယ်တိုင်သိပြီးမှဒီပင်စဝဂီ၅ဦးကိုဒါပရမဆုံးအနေနဲ့ဒါ first discourse ပေါ့နော်တချို့လဲ first sermon လို့သုံးအဲ့ပုံစံနဲ့ဒါဟောနေတာဟုတ်ပြီအဲ့တော့ဒါဒုက္ခအရိယသစ္စာဆိုတာဒီလိုဟာမျိုးပဲလို့မြတ်စွာဘုရားရဲ့ဉာဏ်ထဲမှာဒါသိမြင်သွားပြီးကျက်ခုံဥဒ္ဒပါတိဉာဏဥဒ္ဒပါတိပညာဥဒ္ဒပါတိဝိဇ္ဇာဥဒ္ဒပါတိအာလောကဥဒ္ဒပါတိဒီကျက်ခုံကစပြီးတော့အကျဉ်းချုံးလိုက်ရင်တော့ဒါအကုန်လုံးကဒီအသိအမြင်နားလည်မှုကိုပြောတာကျက်ခုဆိုလဲဒါပဲပရိယေပေါ့နော်ဉာဏ်ဆိုလဲဒါပဲပညာဆိုလဲဒါပဲဝိဇ္ဇာဆိုလဲဒါပဲအာလောကောဆိုလဲဒါပဲအဲ့တော့သိမြင်နားလည်တယ်ဆိုတဲ့ဟာကိုပဲပရိယေမျိုးသုံးပြီးမှဒီနားမှာမြတ်စွာဘုရားကဒါဟောထားတယ်
Hobby said doyen, dan call benidan, dokan ria, sajang, peringian di me. Peringian di me. Bikawe bobe na no su te su dame su da she set biroda, be yala kan do like the bobe na no su te su dame su. Check on udabadi, nyana udabadi, benya udabadi, weja udabadi, alogo udabadi. Ro, dan call benidan, dokan ria, sajang, peringian di. ပရိညေယံစောစောအတိုင်းတိကနောက်မှာ search နဲ့သွားမယ်ပရိညေယံအထိအရင်ယူလိုက်ပရိညေယံဆိုရင်ဒါပြည့်ပြည့်စုံစုံနားလည်သင့်တယ်ပေါ့နော် should be completely understood ပရိညေယံဒီမှာနောက်တစ်ခုကလာမှာပရိညာတံလို့လာပရိညေယံပရိညာတံအဲ့တော့ဒီမှာပရိညေယံဆိုတော့ should be completely understood ဘာကို should be completely understood ဖြစ်ရလဲဆိုရင် this noble truth or suffering တန်ခေါ်ပဏိတံဒုက္ခံအရိယစัจ jံ အဲ့တော့ဒီမှာတော့သူကတန်လို့သုံးပေမဲ့ဘာသာပြန်တဲ့သူကတော့ this ကိုပဲပြန်ပြီးတော့သုံးပြီးတော့ဘာသာပြန်ထားတယ်ပေါ့နော်တန်ခေါ်ပဏိတံတန်ခေါ်ပါဏဣဒံအဲ့တော့ဣဒံတခြားဟာမဟုတ်ဘူးဣဒံသူကတန်ကိုတော့မှမယူတော့တန်ဣဒံဆိုတဲ့သဘောဖြစ်သွားဆိုတော့ဣဒံကိုပဲဦးစားပေးယူလိုက်တယ်လို့နားလည်လို့ရအဲ့တော့ဘာသာပြန်တဲ့သူက this noble truth or suffering ဒီဒုက္ခအရိယသစ္စာတရားဟာ should be completely understood ပြဝဟုတ်လားပြစုံစုံနားလည်သင့်ပါတယ် such was ဟုတ်လားတိမေဘိက္ခဝေပုပ္ပေနာနုစုတေစုဓမ္မေစုကျက်ခုံဥဒ္ဓပါတိဉာဏဥဒ္ဓပါတိပညာဥဒ္ဓပါတိဝိဇ္ဇာဥဒ္ဓပါတိအာလောကောဥဒ္ဓပါတိဒါကပရိညေယပရိညေယံလို့သုံးလိုက်တယ်အပေါ်မှာတော့ကဘာလဲပေါ်မှာတော့ကတော့လေပုပ္ပေနာနုစုဓမ္မေစုရိုးရိုးနဲ့ဒီဥဒ္ဓပါတိတွေနဲ့သုံးလိုက်တာဝိဇ္ဇာဥဒ္ဓပါတိအာလောကောဥဒ္ဓပါတိစသည်အဲ့ဒီလိုသုံးလိုက်တယ်နောက်တစ်ခုဆက်သွားတန်ခောပဏိတံဒုက္ခံအရိယစัจ jံ ပရိညာတံတိပရိညာတံတိဒီမှာကျတော့ညာတဆိုတော့သူက passive လေးနဲ့သုံးလိုက်တာ has been completely understood ဒီမှာသတိထားကြည့်ရင် been ဆိုတာလေးနဲ့သုံးထားတယ် has been completely understood ဆိုတော့ဒီ passive ကိုမှဟိုပါပေါ့လေ perfect passive လို့ပြောလို့ရတယ်ဒီမှာလဲ passive တော့ passive ပဲဒီမှာတော့ကျတော့ပရိညေယံဆိုတော့အေယအေယုံအေယစီအေယထဆိုတာပါဠိ grammar အရကြည့်ရင်အေယအေယုံအဲ့ဒါက should နဲ့ဘာသာပြန် should be completely understood ဒီမှာကျတော့ပရိညာတံဆိုညာတနဲ့ကျတော့ဒါ perfect tense ပုံစံပေါ့နော် has been completely understood ကျန်တာကအတူတူပဲ such was the vision that arose in me ရောမေဘိက္ခဝေပုပ္ပေနာနုတုစေတုနာနုစုတေစုဓမ္မေစုကျက်ခုံဥဒ္ဓပါတိဉာဏဥဒ္ဓပါတိပညာဥဒ္ဓပါတိဝိဇ္ဇာဥဒ္ဓပါတိအာလောကောဥဒ္ဓပါတိအဲ့တော့ဒါနည်းနည်းလေးဆင်နေတဲ့အတွက်တစ်ဆက်တည်းအကုန်တန်းပြောလိုက်တယ်ကုန်တန်းပြောလိုက်တာအဲ့တော့ဒါဖတ်တဲ့သူကပိုရတာရှိလိမ့်မယ်များဖတ်ရတယ်ဆိုဒီကနေစမှာနော်နောက်တစ်ပါးရှာကြည့်မယ်ဖတ်မဲ့သူကဲ venerable ညာနာဝုဒ္ဓကြီးချလိုက်ပါဦးđúng không ạ idam bhikkhave ariya sajjan ti me bhikkhave pubbhe ana sautu sorry ana nosu tesu dhammesu jakko udabadi jnana udabadi panya udabadi vijja udabadi aloko udabadi. This is the noble truth of suffering, such was the vision, knowledge, wisdom, realization, and light that arose in me regarding teachings, not land, people for another. Sorry. Tan kho panitan dokkan ariya sajjan parinyi yanti me bhikkhave pubbhe
sorry, not no su desu, damesu, jako udabadi, nyana udabadi, banya udabadi, weja udabadi, alogo udabadi. This noble truth of suffering should be completely understood. Such was the vision that rose in me. Bien sûr, là, bien. ရပါတယ်ဗျကြော်ဖိုင်လည်းဖတ်လိုက်ပါ Donc, bien. Oh my God. တန်ခောပဏိတံဒုက္ခံအရိယစัจ jံ ပရိညာတံတိမေဘိက္ခဝေပုပ္ပေအနနုစုတေစုဓမ္မေစုကျက်ခုံဥဒပါတိညာဏံဥဒပါတိပညာဥဒပါတိဝိဇ္ဇာဥဒပါတိအာလောကောဥဒပါတိ This noble truth of suffering has been completely understood. Such was the vision that arose in me. Okay ဗျာ thank you very much venerable ညနာဦးတဲ့အဲ့တော့ဒီကတော့ကောင်းနော်ဟိုဘာမှနဲ့မြန်နင်လားငါလားလည်းပဲရှင်းထိုင်ပြီးပြောလာလားမသိ Okay အဲ့ဒါဆိုရင်ဒီဟာကိုဒီလောက်ထားပြီးတော့ဒီရတော့ဟိုဘက်သွားမယ်ဗျာစာအုပ်ဘက်စာအုပ်ဘက်သွားမယ်မဖတ်သေးတဲ့သူတွေအားမငယ်ပါနဲ့ဒီမှာကြံသေးတယ်အဲ့တော့ဒီရတော့စာမျက်နှာ13ရောက်သွားရင်နော်စာမျက်နှာ13 73ပေါ့စာမျက်နှာ73အဲ့တော့ရှေ့ဒီရတော့စာမျက်နှာ7မှာတော့ဒါမနေ့ကစကားလေးနည်းနည်းလေးပြန်ဆက်ကြည့်အောင် rather တိကျပြောမယ်ဆိုရင် the Buddha looked directly into the nature of reality and discovered the reality of dependent origination အဲ့တော့ပဋိစ္စသမုပ္ပါဒကိုမြတ်စွာဘုရားကဒါသူ့ရဲ့ကိုယ်ပိုင်ဉာဏ်နဲ့ဒါရိုက်ဒီသဘာဝတရားတွေရဲ့အမှန်တွေကိုသိမြင်တော်မူခဲ့တယ်လို့ဒါနောက်ဆုံးအဆုံးသတ်ရှိခဲ့တယ်အဲ့တော့အဲ့ဒါကိုမှအဆက်အနေနဲ့ In the words of the Venerable Asaji spoke to Upadesa အဲ့တော့ဒါတိပိသအတိုင်းပေါ့နော် Upadesa ဆိုတော့အရှင်သာရိပုတ္တရာရဲ့လူနာမည်ပေါ့လေ Upadesa ကောလိတအဲ့တော့ဇာပွဲကြည့်ရင်လည်းတရားရပြီးတော့တရားရှာထွက်လာတဲ့လူလင်နှစ်ယောက်ကနေမှဖြစ်လာကြတဲ့အရှင်သာရိပုတ္တရာနဲ့အရှင်မမောဂလန်အဲ့တော့ in the words of the Venerable Asaji spoken to Upadesa ဆိုတော့ spoken to Upadesa Upadesa ကိုပြောဆိုအပ်သောပေါ့နော်အဲ့လိုယူရမယ် Upadesa ကိုပြောဆိုအပ်သော Venerable Asaji ဆိုအရှင် Asaji ရဲ့စကားတွေထဲမှာအဲ့မှာ whatever from a cause proceeds thereof the Tathagata has explained the cause its cessation too has explained this is the teaching of the supreme sage ဒါကတော့တကယ်နာမည်ကျော်တဲ့ဂါထာပေါ့နော်ရှင်အဇဂျိမထေကရှင်သာရိပုတ္တရာလောင်းဖြစ်တဲ့ဥပတိတ်တကိုဒီဂါထာလေးဟောလိုက်တာဟုတ်လားနှစ်ပါဒပဲရွတ်သေးတယ်သောတာပန်ဖြစ်သွားတယ်အဲ့တော့သူ့မူရင်းပါဠိရပါလဲဆိုယေဓမ္မာဟေတုပ္ပဘဝအဲ့တော့ယေဓမ္မာဟေတုပ္ပဘဝဆိုဖြစ်လာတဲ့သဘာဝဓမ္မမှန်သမျှဟာအကြောင်းကနေစအဲအကြောင်းဒီမှာ whatever ဘာမဆိုသက်ရှိပဲဖြစ်ဖြစ်သက်မဲ့ပဲဖြစ်ဖြစ်ယုံနံမှန်သမျှသဘာဝတရားမှန်သမျှဟာဟုတ်လားဟေတုပ္ပဘဝ from a cause အကြောင်းကနေပြီးတော့မှ proceeds စပြုခဲ့ရဆက်ဖြစ်လာတယ်ပေါ့နော်ဆိုလိုတာ proceeds thereof ဆိုတာကယင်းဤယင်းမှဆိုတဲ့အဓိပ္ပာယ်အဲ့ဒီကနေမှဆိုတဲ့သဘောပေါ့နော် thereof အဲ့တော့ယေဓမ္မာဆိုတာက whatever ဟေတုပဘဝဟေတုဆိုတဲ့ဟာက from a cause ဟေတုဆိုအကြောင်း cause to root to origin လို့မျိုးသုံးလေးရှိအကြောင်းပေါ့နော်မူရင်းအကြောင်း roots အမြစ်အနေနဲ့လည်းတင်စားသုံးတယ်ပြီးတော့တချို့ origin
အရင်းအမြစ်ဆိုတဲ့သဘောနဲ့လည်းသုံးလေးရှိတယ် from a cause proceeds ပဘဝအစပြုယေတံမှာဟေတုပဘဝတေစံဟေတုံတထာဂတောအာဟတေစံဟေတုံတထာဂတောအာဟသူတို့ရဲ့အကြောင်းအဲ့လိုဒီဖြစ်လာတဲ့အရာမှန်သမျှဟာအကြောင်းကနေစဖြစ်တယ်ဆိုလိုတာကဖြစ်လာတာမှန်သမျှမှာအကြောင်းရှိတယ်အဲ့အကြောင်းကြောင့်အကျိုးတရားအနေနဲ့ဖြစ်လာကြတယ်เนาะအဲ့တော့အဲ့ဒီဖြစ်လာတဲ့အကျိုးတရားတွေရဲ့အကြောင်းကိုလည်းမြတ်စွာဘုရားကဟောထားတယ်အဲ့တော့ပရိစ္ဆေသမုပ္ပါမှာကြည်လိုက်လို့ရှိရင်ဥမာအဝိဇ္ဇာဆိုရင်အဝိဇ္ဇာပัจเจยသင်္ခါရလို့ပြောလိုက်ရင်အဝိဇ္ဇာကြောင့်သင်္ခါရဆိုတဲ့ကံတွေကိုပြုတယ်တခါသင်္ခါရပัจเจยဝိညာဏံလို့သစင့်တက်သွားရင်သင်္ခါရသည်ဟုတ်လားအဝိဇ္ဇာဘက်ကကြည့်ရင်အကျိုးတရားသင်္ခါရပัจเจยဝိညာဏံဆိုရင်ပြီးတော့ကြည့်ရင်ဝိညာဏနဲ့ထောက်ရှုကြည့်လိုက်သူကအကြောင်းဖြစ်အဲ့တော့အကျိုးတရားဒီပင်လျင်အကြောင်းပြန်ဖြစ်နေတာကိုပဲပဋိစ္စသမုပ္ပါဒလို့ပြောတာပဲအဲ့တော့အကြောင်းတစ်ခုပေါ်မှာတည်မီပြီးမှဖြစ်လာတဲ့တရားတွေကနောက်ထပ်အကျိုးတစ်ခုကိုထုတ်လုပ်လိုက်တဲ့အကြောင်းတွေပြန်ဖြစ်နေအဲ့ဒါကိုပဲပဋိစ္စသမုပ္ပါဒလို့မြတ်စွာဘုရားဟောထားတချို့ဒီရှေးဆရာတော်ကြီးတွေဥပမာပေးတဲ့ဟာလေးရှိတယ်ပေါ့နော်အဲ့လိုအကြောင်းတစ်ခုကနေပဲအကျိုးလည်းဖြစ်အကြောင်းလည်းဖြစ်နေရတဲ့သဘောတဘာဝကိုခွေးတကောင်ကိုနောက်ခြေတော့ကိုရိုက်ချိုးလိုက်တယ်ဆိုလို့ရှိရင်အဲ့ခွေးကကျိုးသွားတယ်အကျိုးဖြစ်သွားတယ်အဲ့အကျိုးကြောင့်ပဲသူကပုံမှန်လို့သွားမရပြေးမရတော့နောက်ခြေတော့ကျိုးကြီးကိုတရွတ်ဆွဲသွားမြေကြီးပေါ့တရွတ်ဆွဲသွားတော့အဲ့ဒီအကျိုးကြောင့်မြေပေါ်မှာအကြောင်းပြန်ထင်လာအဲ့တော့အကျိုးကအကြောင်းဖြစ်ပြီးတော့အဲ့ဒီထင်လာတဲ့အကြောင်းကအကျိုးဖြစ်အဲ့တော့ပရမတော့ကျိုးသွားတယ်ကျိုးသွားလို့တရွတ်ဆွဲတယ်တရွတ်ဆွဲတာဒီပင်လျင်ဒါအကြောင်းထင်လာခြင်းရဲ့အကြောင်းတစ်ခုထပ်ဖြစ်အဲ့တော့လဲနေတယ်ပေါ့ဆိုလိုချင်တာဟိုအဝိဇ္ဇာလို့ပြောလိုက်ရင်လည်းအဝိဇ္ဇာကအကြောင်းဆိုရင်အဝိဇ္ဇာရဲ့ဒီအကြောင်းရောထပ်မရှိဘူးလားအဝိဇ္ဇာကအကြောင်းရင်းရောဟုတ်ရလားသူ့ရဲ့အကြောင်းရောရှိသေးလားဆိုရင်ဒါအာတဝလို့အာသဝနံသမုပ္ပါဒဝိဇ္ဇာကြဘဝတ္တိဒီလိုထပ်ပြီးတော့ဟောထားတယ်အဲ့တော့အာသဝရဲ့အကြောင်းကရောဘာတော့ဆိုရင်ဝိဇ္ဇာကိုပဲပြင်ပြီးတော့ဟောတာအရှင်သာရိပုတ္တရာဒီဖြေထားတဲ့ဒေသနာတစ်ခုရှိတယ်ပေါ့နော်အဲ့ဒီကိစ္စလေးနဲ့ပတ်သက်ပြီးတော့အဲ့တော့အဝိဇ္ဇာကြောင့်သင်္ခါရဖြစ်တယ်ဆိုရင်အဝိဇ္ဇာရောဘာကြောင့်ဖြစ်တာလဲဆိုအာတဝကြောင့်ဖြစ်တာဒါဆိုအာတဝရောဘာကြောင့်ဖြစ်တာလဲဆိုရင်အဝိဇ္ဇာကြောင့်ဖြစ်တာမသိလို့ဒါလိုချင်တာပဲဟုတ်လားမသိလို့လိုချင်တယ်လိုချင်လို့တခါတလေမသိတော့လူလိန်ခံရတဲ့လူတွေကြည်လေလောဘကြီးလွန်းလို့လိန်ခံရတာအဲ့ဒါလိုချင်လုံးအာကြီးသွားအလို့လည်းလိန်ခံရတာအဲ့ဒါမောဟအာကြီးသွားချို့ကြတော့အာနာလို့ဆိုတဲ့ပုံစံနဲ့အဲ့ဒါကြတော့ဒါနှစ်ခုရောနေတယ်လို့ပြောလို့ရအဲ့တော့လိန်ခံရတယ်ဆိုအကြောင်း၃ချက်ရှိအာနာလွန်းလို့လည်းလိန်ခံရတယ်အလွန်းလို့လည်းလိန်ခံရတယ်လောဘကြီးလွန်းလို့လည်းလိန်ခံရတယ်သူများဟာများရခြင်းဥမာ10သိန်းထည့်ရင်နောက်ထပ်1သိန်းချက်ချင်းရတယ်ဆိုရင်တန့်ထည့်အဲ့ဒီမှာပါသွားတာအဲ့တော့အဲ့ဒီပုံစံနဲ့ဒါလိုချင်လွန်းအာကြီးလို့လည်းလိန်ခံရတာပဲအလွန်းလို့လည်းလိန်ခံလိုက်ရတယ်အချို့ကြလည်းအာနာလို့ပေါ့နော်အဲ့တော့မသိလို့ဒါလိုချင်တယ်လိုချင်လို့တခါလေမသိတော့ဘူးလောဘအဋ္ဌာဏဇာနာတိလောဘကြီးလာရင်အကြောင်းကျိုးတွေကောင်းဆိုးတွေမခွဲခြားတတ်တော့ဒေါသဆိုလည်းအလားတူပဲပေါ့နော်ခါလေမသိလို့ဒေါသဖြစ်တယ်ဒေါသဖြစ်တော့မသိပြန်တော့ဒေါသဖြစ်တော့ဒေါသောအဋ္ဌာဏဇာနာတိဟိုလှုပ်တင်မလှုပ်တင်ပြောတင်မပြောတင်နေအဲ့ဒီအချိန်မှာသတိမရတော့ကိုယ့်ရဲ့မိဘဆရာသမားဘာနေနေအဲ့ဒီအချိန်မှာဒေါသဖြစ်နေဘာကောင်းကြီးနေနေကွာဂယုကိုမဆိုင်တာဆိုတဲ့စိတ်နဲ့ပြောမိသွားနောက်မှငါမလေခြင်းလို့တိသွားတဲ့အခါမှာမငါပြန်တိအဲ့တော့မတိလို့လဲဒေါသဖြစ်တတ်တယ်လို့ဒေါသဖြစ်လို့လဲမတိတဲ့အခြေအနေတွေဖြစ်တတ်တယ်ပေါ့နော်အလားတူပဲမတိလို့လိုချင်တယ်လိုချင်လို့ကိုမတိပါကျုပ်ဆရာတော်ကြီးပြောနေတဲ့စကားနဲ့ပြောရရင်ဟိုစခြင်းကဆေးလိပ်အရသာဘာမှမသိလို့တောက်ကြည့်တာမသိလို့တောက်တာတောက်ပြီးတော့ကျဆွဲသွားတာကြိုက်သွားတော့ဖြတ်နိုင်လားဆိုမဖြတ်နိုင်အဲ့ကြတော့ယောဂဖြစ်မဲဘာပြောမရတော့ဟုတ်လားကြိုက်လို့လိုချင်လုံးလို့ကိုသူကမသိတော့ဘူးဖြစ်သွားတာတီးကွာဘာနေတောက်မှာပဲဆိုတဲ့သဘောဖြစ်သွား
အဲ့တော့တခြားမူရစေဝါတွေဆိုလဲအဲ့ဒီသဘောဖြစ်မှာပေါ့စားတော့ဘာရတာမှမသိလို့စမ်းရင်လက်တဲ့စမ်းရင်နဲ့နောက်ကြအဲ့ဒါရဲ့သားကောင်ပြန်ဖြစ်သွားအဲ့တော့ထားပါတော့အဲ့တော့ပရိစ္ဆသမုပ္ပါဆိုတာကတော့ဒီအကြောင်းတစ်ခုကြောင့်အကျိုးဖြစ်လာတယ်ဒီအကျိုးကပဲအကြောင်းအဖြစ်နဲ့နောက်ထပ်အကျိုးသစ်တစ်ခုကိုပြန်ပြီးတော့ထုတ်လုပ်တဲ့သဘောတရားတွေကိုမြတ်စွာဘုရားကဒီပရိစ္ဆသမုပ္ပါမှာဒါဟောထားတယ်အဲ့တော့ယေတံမှာဟေတုပ္ပဘဝ whatever from a cause proceeds thereof that Tathagata has explained ယေတံမှာဟေတုပ္ပဘဝတေစံဟေတုံတထဂတောအာဟအာဟဆိုဒီနေရာမှာ has explained လို့ဘာသာပြန်ထားတယ်ဟောတော်မူတယ်ရှင်းပြတော်မူတယ်တနည်းပြောတော့တထဂတကတော့သူကတထဂတလို့ပဲပြန်လိုက်တာတနည်းပြောရင် the Buddha လို့လည်းပြောလို့ရတယ်ဒါမှမဟုတ် the blessed one လို့လည်းပြောမယ်ဆိုပြောလို့ရတယ်ပေါ့နော်အဲ့တော့ဒါကတော့တထဂတလို့ပဲယူလိုက်တယ် the Tathagata has explained the cause ဆိုလိုတာ the cause of whatever ပဲရှေ့ကဝါကြနဲ့ပြန်ပြီးတော့ချိန်ယူမယ်ဆိုရင်အဲ့တော့အဲ့ဒီဖြစ်လာတဲ့အရာမှန်သမျှရဲ့အကြောင်းတရားကိုလည်းမြတ်စွာဘုရားကရှင်းပြထားတယ်ဟောပြထားတယ်နောက်တစ်ခု its cessation to has explained he has explained အဲ့တော့သူ့ရဲ့ချုပ်ရာကိုလည်းသူကမြတ်စွာဘုရားကဒီမှာ he has explained its cessation to he has explained ဒါကဂါထာမို့လို့သူကသူ့ရဲ့အသွားအတိုင်းဘာသာပြန်ထားတာပေါ့နော်တေစံကြယောနိရောဓောတေစံကြယောနိရောဓောဆိုအဲ့ဒါရဲ့ချုပ်ချင်းမူရင်းပါဠိမှာတေစံလို့ရှိပေမဲ့ဒီမှာတော့ its လို့ပဲ there လို့မသုံးမနဲ့ its လို့ပဲသုံးလိုက်တာဘာလို့လဲဆိုဒီမှာ whatever လို့သူကသုံးခဲ့တာဆိုတော့လေ whatever ဆိုတော့သူက singular သဘောဖြစ်နေအဲ့ဒါကြောင့်မလို့ its cessation လို့သုံးလိုက် the cessation of whatever ပဲပြန်ချိန်ယူမယ်ဆိုရင်အဲ့တော့အဲ့ဒီဟာကိုလည်းပဲ to တေစံကြဆိုတာလေးပါတယ်စလုံးလေးပေါ့လေမြန်မာကနေကြည့်အဲ့ဒီစလေးကဒီရှေ့ကအကြောင်းအရာကိုပြန်ပြီးတော့သိသိပြ to လည်းပဲသူ့ရဲ့ချုပ်ရာကိုလည်းပဲ he has explained မြတ်စွာဘုရားကရှင်းပြဟောပြထားပါတယ်တေစံကြယောနိရောဓောနောက်ဆုံးကြမှာဧဝံဝါဒီမဟာသမနောဧဝံဤကဲ့သို့ဒီလိုလို့ပြောချင်တာပဲအဲ့ဒါကိုကြောင့်မလို့ဧဝံကိုဒီနေရာမှာ this လို့ယူလိုက်တယ်ဧဝံဝါဒီမဟာသမနောဆိုတာက the supreme sage လို့တိုက်ရိုက်ဘာသာပြန်တယ်တကယ်တမ်းတော့ရှေ့ကပြောခဲ့တဲ့တထဂတကိုပြောတာပေါ့မြတ်စွာဘုရားကိုရည်ညွှန်းတာပါအဲ့တော့ဧဝံဝါဒီမဟာသမနောဒီယဟန်ကြီးကမြင့်မြတ်တဲ့ယဟန်ကြီးကပညာရှိကြီးကဒီလိုအယူရှိပါတယ်လို့ပြောတယ် this is the teaching of the supreme sage တော့ဒီမှာ sage ဆိုတဲ့စကားလုံးလေးသုံးထားပညာရှိတွေကိုဒါ sage လို့သုံးလေးရှိတယ်ပေါ့နော် sage တို့ saint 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 ဆိုပြီးတော့လည်းတချို့ရှိတယ် SAINT saint တွေ့ဘူးဘယ်လောက်ပါလဲသူတော်စင်ပေါ့နော်ပညာရှိတို့သူတော်စင်တို့ဒါသုံးလေးရှိတယ်အဲ့ဒါကိုတို့မြန်မာတွေကစိတ်ဆိုစိတ်ပေါ်ကြောင်းတို့စိတ်ကျွန်းကြောင်းတို့ဒီလိုမျိုးသုံးနေတယ်အမှန်အဲ့ဒီစိတ်ကဒီစကားလုံးကလာပဲ SAINT saint အတန်တော့ကတို့စလိန်အတန်နဲ့ထွက်အောင်ပေါ့တကယ်တမ်းဒီမှာထွက်တာ saint ဒါပေမဲ့တို့ကစလုံးတန်ဖြစ်ပြီးတော့စိတ်ကနေစိတ်ဖြစ်သွားစိန်ပေါ်တို့စိန်ကျွန်းတို့ဘာတို့ညာတို့ခရစ်ယာန်ချာကျောင်းနေဆိုရင်အဲ့ဒီစိတ်ဒီစိတ်ဆိုတဲ့စကားလုံးကတော်တော်အသုံးများအဲ့ဒါကိုမှစိန်ဖြစ်သွားအဲ့တော့မူရင်းကဒါပေါ့နော် saint sage okay ဗျာအဲ့တော့ယေတံမှာဟေတုပ္ပဘဝ whatever from a cause proceeds thereof တေစံဟေတုံတထဂတောအာဟThe Tathagata has explained the cause. Tesenja yo nirodo. ဒီမှာကျတော့ဝါကြပြည့်စုံအောင်ဘာသာပြန်တဲ့သူက he has explained ဆိုလေးပါထည့်လိုက်တယ် its cessation to he has explained တနည်းပြောရင် he has explained its cessation to အဲ့လိုလဲရမှာဒါဂါထာဆိုတော့ရှင်းနောက်ကဒီလိုဖြစ်နောက်ဆုံးမှာဧဝံဝါဒီမဟာသမနောThis is the teaching of the supreme sage
rồi gì đang mà hết đâu bảo à đó là nhắm đó ya bù yên là số chỉ lo ya lựa bỏ đi pi lo xí yên tụi ye bà ta biển lấy đi mà chỉ phải lại yo ya bắt đầu phải chỉ chuyện đi hà liu cho thế đi phát này đã sao đó khá là khai lại bà lý ya yên là số chỉ mà ya yên là bà ta biển mà phải chỉ lại Thì mà mình Bali là nè lệ đó nè mid day. mấy đề biển không bị biển In the wives of the Benedict, nhưng mà chỉ mà lấy bà đi sinh ra no, in the wives of the Benedict, at the G, spoken to at the G. asa G As a G, spoken to Upadesha. Whatever from a cause proceeds thereof, the Tathagata has explained the cause. Its cessation too, he has explained. This is the teaching of the Supreme Sage. okay very good okay now set သွားမယ်အောက်ကခေါင်းစဉ်တစ်ခုပေါ့နော် the law of ကမ္မနိယာမအဲ့တော့ဒီပြီးသားစကားလုံးကကမ္မနိယာမကံရဲ့သဘောတဘာဝပေါ့နော်နိယာမ the law of ကမ္မဘာသာပြန်က law ဆိုနိယာမတချို့လဲဥပဒေပေါ့နော်ကံရဲ့ဥပဒေလို့လည်းပြောမယ်ဆိုပြောရဒါပေမဲ့ကံရဲ့ဥပဒေလို့မြန်မာစကားမှာအသုံးတာရှားတယ်အဲ့တော့နိယာမလို့ယူ the law of ကမ္မနိယာမကံရဲ့သဘောတဘာဝပေါ့ the Buddha taught ဆိုဘုရားကဟောတော်မူခဲ့တယ် that there is an order to the physical world there is an order ဆိုဖြစ်စဉ်ပေါ့နော်အစဉ်လေးပေါ့ order ဆိုအစဉ်ဒီကမ္မပါဠိမှာရှိကမ္မအစဉ် there is an order to the physical world ဆိုတော့ဒီယုတ်ကဘာယုတ်လောကတနည်းပြောတော့ရူပလောကမှာဒါဖြစ်စဉ်ဆိုတာရှိတယ်ဒါကတစ်ချက်ပေါ့နောက်တစ်ခါ that there is an order to the movements and action of the starry bodies တော့တခြားအစဉ်တစ်ခုပေါ့နော် there is an order to the movements and actions ရွေ့ရှားမှုသဘောလှုပ်ရှားမှုသဘောရွေ့ရှားမှု movements လှုပ်ရှားမှုဆို action of the starry bodies starryဆိုတာကသူ dictionary တွေကြည့်ရင်လင်းလက်သောလို့ပြောတယ် bodies ရုပ်တရားတွေသို့မဟုတ်ခန္ဓာကိုယ်ရုပ်တရားတွေဒါကတစ်ချက်နောက်တစ်ခု an order by which seasons come and go in regular sequence အဲ့တော့အစဉ်တစ်ခုဘလို့အစဉ်လဲဆိုရင် by which seasons come and go ဆိုရာသီဥတုတွေလေຫນွေမိုးဆောင်းမြန်မာမှာဆိုရင်ရာသီဥတု၃ခုဒါလက်ပတ်အခုဆိုရင်ဒါဘယ်ထဲမှာလဲဆောင်းပြီးရင်ຫນွေပြီးရင်မိုးဒီလိုပဲသွားနေမှာຫນွေပြီးရင်မိုးအဲ့ဒီလိုသူ့ရာသီအလိုက်လဲပတ်နေတဲ့အစဉ်ကို an order by which season come and go in regular sequence in regular sequence ဆိုတာအစဉ်ပေါ့သူကလည်းပဲဒီကျိုးဆက် sequence အစဉ်အတိုင်းသွားနေတာကိုပြောချင်တာနောက်တစ်ခု an order ဘယ်နှခုရှိသွားပြီလဲပထမ an order to the physical world နောက်တစ်ခုက an order to the movements and actions of the starry bodies နှစ်ခုနောက် an order by which season come and go in regular sequence နောက်တစ်ခု an order by which seeds grow into trees tree yield fruits and fruit gives seed နောက်တစ်ခုပေါ့နော်အဲ့တော့မျိုးစေ့ကနေအပင်ပေါက်တယ်အပင်ကနေကြီးထွားလာတဲ့နောက်မှာ yield ဆိုတာ produce ပဲထုတ်လုပ်လိုက်တာတနည်းပြောတော့သီးတာပွင့်တာပေါ့လေအသီးတွေအပွင့်တွေဒီမှာတော့အပွင့်ကိုထည့်မပြထားဘူးအသီးလောက်ပဲပြတယ် seeds grow into trees မျိုးစေ့ကအပင်တွေအဖြစ်ကြီးထွားတယ် and တဆင့်ပြန်ပြီးတော့ trees
ye fruits အပင်တွေကအသီးတွေသီးတယ်တခါအဲ့ဒီအသီးကနေ fruits give seed အသီးကတခါပြန်ပြီးတော့မျိုးစေ့ပြန်ပေးတယ်ဒီလိုနဲ့ပဲဒါလဲနေတယ်ပေါ့နော်တန်တရာရဲ့သဘောကအကြောင်းအကျိုးအကြောင်းအကျိုးအကြောင်းအကျိုးဒီဖြစ်စဉ်ကိုကြည့်လိုက်ရင်လည်းဒါပရမမျိုးစေ့ကဒါအကြောင်းလားအကျိုးလားလို့မေးရင်ဘယ်လိုဖြေမလို့မျိုးစေ့ကအကြောင်းလားအကျိုးလားဆိုရင် ကြောင်းပါဗျာ ဘာကိုကြည့်ပြီးတော့ကြောင်းလို့ဖြေလို့ရတယ် အာ အကျိုးမဟုတ်ဘူးလားဒီတိုင်းစရေးထားတော့စရေးထားတာကြည့်ရင်တော့သူအကြောင်းလို့ပြောပါဒီနာသွားကြည့်ရင်ဒီ seed ကဘာကြီးတော့နောက်ဆုံးမှာသွားကြည့်လေ fruits give seeds အဲ့ကြတော့အကြောင်းလားအကျိုးလားမျိုးစေ့ကအကြောင်းလားအကျိုးလားဟုတ်လားအဲ့မှာကြည့်ရင်အကြောင်းလည်းဖြစ်နိုင်တယ်လို့အကျိုးလည်းဖြစ်နိုင် These are niyamas or universal laws အဲ့တော့အဲ့ဒီလိုတစ်ခုပြီးတစ်ခုစင်ဆက်မပြတ်လဲပတ်ပြီးတော့ဖြစ်နေတဲ့သဘောတရားကို these are niyamas or universal laws ဒါစัจ java လာမှာရှိတဲ့နိယာမတစ်ခုသဘာဝတစ်ခုလို့ပြောလို့ရတယ် which produce an orderly sequence in nature in nature သဘာဝအလိုက်ပေါ့နော် sequence ဆိုအစဉ်တွေ orderly sequence and orderly sequence ဆိုတစ်ခုပြီးတစ်ခုဓာပြီးဓာဘာဖြစ်မယ်ဓာပြီးဟိုဟာဖြစ်မယ်စသဖြင့်သူ့ရဲ့အစဉ်အတိုင်းကိုထုတ်လုပ်နေတဲ့ပေးနေတဲ့ဒါသဘာဝနိယာမဒီဖြစ်ကြတယ်ပေါ့နော် these are niyamas or universal laws which produce an orderly sequence in nature အဲ့တော့ဒါကဥပမာတွေပြပေးတာ similarly အလားတူပဲ in the same way အလားတူပဲ likewise အလားတူပဲလို့ပြောလို့ရတဲ့ဟာလေးတွေတွဲမှတ်ထားပေါ့ similarly ဒီမှာသုံးထားတာနောက်ထပ်ဘာတွေသုံးလဲဆိုရင် in the same way ပြီးတော့ဗာလဲ likewise အလားတူပဲဒါသုံးခုလောက်ဆိုရင်ကိုသုံးမလေ similarly အလားတူပဲ there is a moral order in human society အဲ့တော့ဒီနားမှာမတ်စေရလေးက similarly there is a moral order in human society တန်တွဲနဲ့ပတ်သက်ပြီးတော့ဒီကောင်လေးရတဲ့ချုပ်လွဲရတဲ့ society society နဲ့ထွက်တတ်တယ်ခုစိတ်ထဲတောင်မှချုပ်ထွက်ပြီးသွားပြီသိတယ်စလုံးမြင်ပြီးတော့စိတ်ထဲကနေထွက်လိုက်တယ် society နဲ့ဖြစ်အဲ့တော့ society လို့သူကတော့အတန်ထွက်တယ်ပေါ့နော် society အဲ့တော့လူအဖွဲ့အစည်းမှာ there is a moral order ကိုကျင့်တရားနဲ့ပတ်သက်တဲ့ဟုတ်လား moral ဆိုတာကိုကျင့်တရားနဲ့ပတ်သက်တဲ့တနည်းအားဖြင့်ညီညွတ်မျှတတဲ့အစဉ်ဆိုတဲ့သဘောတရားလေးရှိနေပါတယ်ပေါ့နော်လူအဖွဲ့အစည်းထဲမှာ similarly there is a moral order in human society according to the Buddha ဟောမြတ်စွာဘုရားရဲ့အလိုတော်အရဆိုရင်မြတ်စွာဘုရားရဲ့အယူဆအရဆိုရင်ပေါ့နော်အလိုတော်တော့မဟုတ်ဘူးပေါ့ this moral order is not maintained by a creator God အဲ့တော့ moral order ရှိတာတော့မှန်တယ်မြတ်စွာဘုရားရဲ့တရားတော်အရပြောမယ်ဆိုရင်ဒီ moral order ဆိုတာက is not maintained by a creator God ဖန်ဆင်းရှင်ဘုရားသခင်ရဲ့ထိန်းချုပ်ထားမှုအောက်မှာမရှိဘူးထိန်းချုပ်ထားတဲ့အရာမျိုးမဟုတ်ဘူးဆိုလိုတာကဘုရားရဲ့တရားအရာဟုတ်လားအယူဆအရာပြောရင်ဖန်ဆင်းရှင်ဆိုတာမှလက်မခံတာလေဟိုရှေ့မှာတခါပြောခဲ့ဘူးသလိုအတ္တအနတ္တဆိုရင်အနတ္တလို့ပဲဘုရားဟောထားတာအတ္တလို့မဟောထားဘူးအဲ့တော့ဖန်ဆင်းတယ်လို့ပြောရမယ့်ပုဂ္ဂိုလ်လည်းမရှိဘူးအဲ့ဒါကြောင့်မလို့ is not maintain ဆိုတာထိမ့်သိမ်းထားတာဟုတ်လားထိမ့်သိမ်းထားတာ by a creator God အဲ့တော့ဖန်ဆင်းရှင်ဖြစ်တဲ့ဘုရားသခင်ရဲ့ထိမ့်သိမ်းမှုအောက်မှာဒီ moral order ဆိုတဲ့လူကျင့်ဝတ်ပုံစံသမစိတ်တလို့ခေါ်တဲ့မြတ်တနေတဲ့သူကသူသဘာဝဖြစ်စဉ်ကဒီဖန်ဆင်းရှင်ဘုရားရဲ့
ထိန်းချုပ်မှုအောက်မှာရှိမနေဘူးလို့ပြောချင်တာ according to the Buddha this moral order is not maintained by a creator god creator အဲ့တော့အဲ့ဒီလိုမရှိဘူးဆိုရင်ဘာရဲ့အောက်မှာရှိနေ but is rather maintained by ကမ္မနိယကံရဲ့သဘောတရားရဲ့ထိန်းချုပ်မှုအောက်မှာပဲရှိတယ်ပေါ့နော်ဒါပေမဲ့လို့ဟုတ်လားအတိအကျပြောမယ်ဆိုရင် it is maintained by the ကမ္မနိယမကမ္မနိယမဆိုတာရှေ့အပေါ်မှာပြောခဲ့တဲ့အတိုင်း or the law of action the law of ကမ္မပေါ့နော်အဲ့တော့ကမ္မကိုဘာသာပြန်လိုက်တော့ action လို့ဘာသာပြန်လိုက်တယ်အဲ့တော့မြတ်စွာဘုရားရဲ့အယူဆအရာပြောမယ်ဆိုရင်ဒီဖြစ်စဉ် moral order လို့ဆိုတဲ့ဖြစ်စဉ်ဒီဖန်ဆင်းရှင်ဘုရားသခင်ရဲ့ဒါထိန်းချုပ်မှုအောက်မှာရှိတာမဟုတ်ဘူးဒါပေမဲ့အတိအကျပြောပါဆိုရင်ဘာရဲ့ထိန်းချုပ်အောက်မှာရှိလဲဆိုရင် it is maintained by the ကမ္မနိယာမ or the law of action အဲ့တော့ကံရဲ့နိယာမသဘာဝအောက်မှာပဲရှိတယ်ဒါလို့ရင်ဘာဖြစ်မယ်ဟိုကလို့ရင်ဘာဖြစ်မယ်ဆိုတော့ကောင်းတာမကောင်းတာပေါ်မူတည်ပြီးမှလောက်ရပေါ်မူတည်ပြီးမှရလာတဲ့အကျိုးကလည်းဒါကွဲပြားသွားလိမ့်မယ်ပေါ့နော်ဖန်ဆင်းရှင်ကဂျားနေဖန်ဆင်းလို့ကောင်းမှုဆိုးမှုတွေကဖြစ်နေတာမဟုတ်ဘူးဒါကာယကံရှင်ဖြစ်တဲ့လှုပ်တဲ့သူကိုယ်တိုင်ရဲ့ action တွေပေါ်မှာမူတည်ပြီးမှဖြစ်နေရတာလို့ကမ္မနိယာမအရာနားလည်ရအဲ့တော့ဒီဖတ်ပြီးသားလေးတစ်ချက်ပြန်ပြောမယ် The law of karma the Buddha taught that there is an order to the physical world that there is an order to the movements and actions of the starry bodies an order by which seasons come and go in regular sequence an order by which seeds grow into trees and trees yield fruits and fruits give seed these are niyamas or universal laws which produce an orderly sequence in nature. Similarly, there is a moral order in human society. According to the Buddha, this moral order is not maintained by a creator God, but is rather maintained by the Karma Niyama or the law of action. ကဲအဲ့တော့ဒါလေးတစ်ယောက်ဖတ်ကြည့်ရအောင်ရှာပုံတော့ဖွင့်လိုက်အောင် Mr. ကျော်စင်ဦးဖတ်စမ်းပါ Mr. ကျော်စင်ဦး Mr. ကျော်စင်ဦး ရှင်ဖျားနည်းနည်းတော့ဆူနေတယ်ဗျာအဆင်ပြေလောက်တဲ့ ပြတ်ဖက်နည်းနည်းလောက် The Buddha taught that there is an order to physical world, that there is an order to the movements and actions of the starry bodies, an order by which seasons come and go in regular sequence, an order by which seeds grow into trees and trees yield fruits and fruits give seed. These are niyama or universal laws which produce an orderly sequence in nature. Similarly, there is a moral order in human society. According to the Buddha, this moral order is not maintained by a creator God, but is rather maintained by the Karma Niyama or the law of action. Okay very good အဲ့တော့ဖတ်သွားတဲ့မှာဒီတလုံးလေးပဲနည်းနည်းဟိုဖြစ်သွားပါတော့စောစောကလည်းပြောထားပြီးသား society ဆိုသူက SO လို့ပေါင်းထားပြီးမဲ့သူကရွှာတန်လေးနဲ့ထွက်မှာဆိုလို့မထွက်ဘူးပေါ့လေအဲ့ဒါလေးပြင်လို့ရမှာဆိုရင်ပြင်ထားပေါ့ကဲနောက်ထပ်ဆက်သွားမယ် if wholesome actions kusala karma are performed အဲ့တော့ကုသိုလ်ကံပြုအပ်တယ်ဆိုရင်ဟုတ်လားကုသိုလ်ကံကိုပြုတယ်ဆိုရင်ပေါ့နော်လွယ်လွယ်ဆိုရင်
ဒီမှာတော့ passive form နဲ့သူကပြထားတယ် if wholesome actions are performed ကုသိုလ်ကံတွေကိုပြုအပ်တဲ့ဆိုရင် the moral order is good အဲ့ဒီ moral order ကကောင်းတယ်ဟုတ်လားဒီတမ္မစိတ်ဓာတ်လို့ခေါ်တဲ့ဒီသူ့ရဲ့အကြောင်းကျိုးဖြစ်စဉ်သဘောတဘာဝအစဉ်ကြီးကကောင်းလာတယ် if the moral order is bad အဲ့တော့ moral order ကဆိုးတယ်ဆိုရင်တခြားကြောင့်မဟုတ် it is because unwholesome actions have been undertaken အဲ့တော့ဒီနားမှာနှစ်ခုစကားလုံးလေးတွေ့မှာပေါ့နော် performed နဲ့ undertaken အဲ့တော့သူ့ရဲ့အလွယ်ဆိုရင် do ပဲပြုတာဟုတ်လား perform ဆိုရင်လည်းပြုတာ undertaken ဆိုရင်လည်းပြုတာအဲ့တော့ perform နဲ့ undertake ပေါ့နော်သူရဲ့မူလ verb 1နေပြောမယ်ဆိုရင် perform undertake အဲ့ဒါကိုမှဒီ passive ပုံစံဆိုတော့ verb 3တွေသူ့ကိုပြောင်းထားတယ် performed undertaken အဲ့တော့လွယ်ပါတယ်ဒီဝါကြလေးအနေထားက if wholesome actions ကုသလကမ္မ are performed the moral order is good if the moral order is bad it is because unwholesome actions have been undertaken this is the universal law of karma and vibhaga အဲ့တော့ဒီမှာကျတော့အကြောင်းတစ်ခုတည်းတည်းမဟုတ်တော့ဘူးเนาะသူ့ရဲ့အကျိုးပါလာ this is the universal law of karma and vibhaga karma ကအကြောင်း vibhaga ကအကျိုးအဲ့တော့ vibhaga ဆိုတဲ့စကားလုံးလေးကဒီမှာ whi ရယ် bhaga ရယ်ဆိုပြီးတော့နှလုံးရှိတယ်အဲ့တော့အကျိုးတော့အကျိုးပဲ whi ကဆန့်ကျင်ဘက် whi ဆိုတဲ့အဓိပ္ပာယ်ကိုယူအောင်ပေါ့နော် whi နဲ့ bhaga ဆိုတဲ့စကားလုံးလေးနှစ်ခုပေါင်းပြထားတာအဲ့ဒါကို vibhaga ဒီ whi လို့သုံးထားတဲ့လေးကသူက opposites ကိုရည်ညွှန်းတယ်ပေါ့နော် virodha ဆိုတဲ့အဓိပ္ပာယ်ပေါ့ virodha ချို့ကြတော့ whi ကဝိဝိဒအထူးပြပြသောစသည်အများကြီးဒါအဓိပ္ပာယ်ဖွင့်ဆိုလို့ရတဲ့ဟာတွေရှိတယ်ဒီနေရာမှာကျတော့ whi ကဝိရုဒ္ဓဆန့်ကျင်ဘက်ဘယ်လိုဆန့်ကျင်ဘက်လဲဆိုရင်ကမ္မနေရာမှာစောကပြောခဲ့သလိုကုသလကမ္မနဲ့အကုသလကမ္မဆိုပြီးတော့ဒါဆန့်ကျင်ဘက်နှစ်ခုအဖြူနဲ့အမဲပေါ့လေကုသိုလ်ကအဖြူဆိုရင်အကုသိုလ်ကအမဲအဲ့ဒီလိုဆန့်ကျင်ဘက်အရာနှစ်ခုရဲ့အကျိုးတရားတွေကိုနာမည်မဲ့လိုက်တာဝိပါကလို့မဲ့ဝိကဆန့်ကျင်ဘက်အကြောင်းတို့ရဲ့ပါကဆိုတဲ့အကျိုးပေါ့လေအဲ့ဒါမျိုးကိုဝိပါကလို့ခေါ်တယ်အဲ့တော့ဗိဓမာသဘောမှာဆိုရင်တော့ဒါအကျိုးဖြစ်ပေမဲ့နာမည်အတိအကျနဲ့ပြောရင်ဝိပါကလို့မခေါ်တာမက်ရဲ့အကျိုးကိုဖို့လို့သုံးတာရှိတယ်မက်ကနဲ့ဖလဆိုပြီးဒါပေမဲ့များရာအလိုက်ရေတွက်ရာမှာတွေတော့ဖိုစိတ်တွေကဒီဝိဘတ်စိတ်ထဲမှာထည့်တော့ရေးရတယ်ဒါပေမဲ့သူ့ကိုဖိုစိတ်လို့ဒီတဲ့နာမည်ပေးရတာဒီဆန့်ကျင်ဘက်အကြောင်းကြောင့်ဖြစ်တဲ့အကျိုးတွေမဟုတ်လို့သူကမက်ဆေ့ရဲ့အကျိုးဖြစ်လို့သူ့ကိုဖိုစိတ်လို့ခေါ်ရတယ်ပေါ့နော်အဲ့တော့ထူးခြားမှုလေးပေါ့အဲ့တော့ဝိပါကကလည်းအကျိုးပဲဖလကလည်းအကျိုးပဲဟုတ်လားစောစောပြောတဲ့ဖိုစိတ်ဆိုရင်ဖလကလည်းအကျိုးပဲဘာကွာလဲဆိုရင်ဝိပါကအကျိုးသည်ဆန့်ကျင်ဘက်အကြောင်းဖြစ်တဲ့ကုသိုလ်အကုသိုလ်တို့ရဲ့အကျိုးကိုတိုက်ရိုက်အားဖြင့်ဝိပါကလို့ခေါ်တယ်ဖလဆိုတဲ့အကျိုးကြတော့မက်ဆေ့ရဲ့အကျိုးဖြစ်တဲ့အရာကိုသာဖလလို့ခေါ်ရတယ်ဒါဗိဓမာနဲ့ဆက်ဆက်တဲ့စကားလေးပေါ့ Okay ဗျာအဲ့တော့ဒီမှာတော့ this is the universal law of karma and vibhaga အဲ့တော့ karma ရဲ့ vibhaga ရဲ့အကြောင်းရဲ့အကျိုးရဲ့ဆိုတဲ့သဘာဝနိယာမဖြစ်ပါတယ် karma refers to refers နောက်က do အမြဲတမ်းလိုက်တာပေါ့နော်တခုခုကိုရည်ညွှန်းပြီးဆိုရင် refers to something somebody အဲ့တော့ဒီမှာတော့ karma refers to an individual's actions အဲ့တော့ပုဂ္ဂိုလ်တစ်ယောက်ယောက်ရဲ့လုပ်ရက်တွေကိုဒါကမ္မကရည်ညွှန်းတယ်ကမ္မဆိုတာလူတစ်ယောက်ရဲ့ဟုတ်လားတနည်းပြောတော့မိရဲ့ပေါ့နော်လူတွေရဲ့လုပ်ရက်တွေအလုပ်တွေပေါ့တနည်းပြောတော့လုပ်ရက်တွေကိုရည်ညွှန်းပါတယ် and vibhaga refers to their result အဲ့တော့ဒီပုဂ္ဂိုလ်တွေပြုတဲ့အကျိုးတရားတွေအဲ့ဒီအကြောင်းကနေထုတ်လုပ်လိုက်တဲ့အကျိုးတရား actions တွေရဲ့အကျိုးတွေလို့ပြောလို့ရပါဘောနော် refers to their result ဒီ actions တွေရဲ့အကျိုးတွေဒီဝိပါကလို့ဆိုရပါတယ်အဲ့တော့ကမ္မဆိုတာဒါပုဂ္ဂိုလ်တစ်ယောက်လုပ်လိုက်ရင်လုပ်တဲ့သူရဲ့အလုပ်တွေကိုရည်ညွှန်းတယ်ဝိပါကဘာကိုရည်ညွှန်းတယ်လဲဆိုအဲ့ဒီအလုပ်တွေရဲ့အကျိုးတရားတွေကို
yinyone. Karma refers to an individual's actions, and vibhaka refers to their result. According to this law, the niyama aya, no, the bodhabawa aya, the effect of the deed, effect, a judiale, result, effect, a judy, a ju biorehari. The effect of the deed, deed so konaga action ne adurube, action ne pariye, deed so already a logo nyona, kanli nyona. Ero the alok dom ho kan ye a judiga is boundဆိုတာကဒီချီနှောင်ထားတယ်ဆိုတဲ့ပုံစံပေါ့နော်ချီနှောင်ထားတယ်ဟလာ fixed သို့မဟုတ် timed ဒီလိုမျိုးပရိယေတွေသုံးလို့ရတယ် is fixed သို့မဟုတ် is timed is bound ချီနှောင်ထားတယ်ဘယ်လိုချီနှောင်လဲဆို to follow the deed အဲ့တော့အကျိုးကအကြောင်းရဲ့နောက်ကနေလိုက်ဖို့ချီနှောင်ထားတယ်ဥပမာလဲနောက်ကလိုက်နေတဲ့ဘိန်းလို့ပေါ့နော်sorry လဲနောက်ကလိုက်တဲ့ဘိန်းတောင်ဖြစ်သွားရင်နွားနောက်ကလိုက်တဲ့ဘိန်းလို့အဲ့တော့နွားတွေလဲမှာကရှင်ထားပြီဆိုလို့ရှိရင်အဲ့ဒီနွားရဲ့ခြေရာနောက်ကိုကောက်ကောက်ပါအောင်လဲဘိန်းကနောက်ကနေလိုက်ခါလေအဲ့ဒီလဲဘိန်းကတော့အဲ့ဒီခြေတော့ကိုတော့ပြီးတော့ထိခိုက်မိတယ်ရှိနေအဲ့တော့ဆိုလိုတဲ့သဘောကတော့ဒီအကျိုးတရားကံရဲ့အကျိုးတရားဆိုတာအဲ့ဒီကံရဲ့နောက်ကနေအများတန်းအရေးပမာလိုက်နေတာလူရဲ့အရေးကဒါနေဘူးထဲမှာသွားတယ်ဆိုရင်လူရဲ့အရေးကလူနောက်ကိုအများတန်းလိုက်နေတယ်လို့ဒီအကျိုးတရားတွေကကိုလှုပ်တဲ့ကံတွေရဲ့နောက်ကနေအများတန်းလိုက်ပါနေအဲ့တော့ဘလောက်ထိသူကသေချာတယ်လဲဆို as surely as the night follows day အဲ့တော့ဒီမှာတော့ဥပမာကညကနေ့နောက်ကလိုက်နေတယ်လို့ပဲဥပမာနေ့ပြီးရင်ညကလားကိုလားအဲ့တော့အဲ့ဒီသဘောအတိုင်းပဲပေါ့နော်အဲ့ဒီလောက်ညကနေပြီးရင်ညဖြစ်လာတာသေချာတဲ့လောက်ကိုဒီအကျိုးတရားတွေကကံရဲ့အကျိုးတရားတွေကဒီကံရဲ့နောက်ကနေဒါအမြဲမပြတ်လိုက်ပါနေတယ်လို့ဒါ according to this law ဒီနိယာမသဘောအရာဒါနားလည်အပ်တယ်ပေါ့ဆိုလိုတာကတော့ according to this law the effect of the deed is bound to follow the deed as surely as night follows day အဲ့တော့ဒီနိယာမအရာကြည့်ရင်ကံတွေရဲ့အကျိုးတရားတွေဆိုတာဟာညကနေ့ရဲ့နောက်မှာအစဉ်လိုက်တဲ့ကဲ့သို့တေချာတဲ့လောက်ကိုဒီကံတွေရဲ့နောက်ကနေအကျိုးတွေကလိုက်နေပါတယ်တနည်းပြောတော့နွားနောက်ကလိုက်နေတဲ့လဲဘိန်းကဲ့သို့တနည်းပြောတော့လူရဲ့နောက်ကအမြဲတမ်းလူနဲ့ထက်ချက်မကွာပါနေတဲ့အရေးကဲ့သို့ပေါ့နော်ဒါကံရဲ့အကျိုးတရားတွေကလှုပ်ထားတဲ့ကံတွေနောက်ကနေအမြဲမပြတ်လိုက်ပါပြီးတော့နေပါတယ်အဲ့လိုလေးနားလည်ရ Okay အဲ့တော့ပြန်ပေါင်းပေါ့လေ if wholesome actions kusala karma are performed the moral order is good if the moral order is bad it is because unwholesome actions have been undertaken this is the universal law of karma and vipaka karma refers to an individual's action and vipaka refers to their result According to this law, the effect of the deed is bound to follow the deed, as surely as night follows day. ကဲဒီတစ်ခါတယောက်ထပ်ဖတ်ကြည့်အောင်ညာ Venerable Rewada ဖတ်ကြည့်ပါဦး တင်ပါဗျာ If wholesome actions kusala karma are performed the moral order is good if the moral order is bad it is because unwholesome actions akusala karma have been undertaken this is the universal law of karma and vipaka karma refers to an individual's actions and vipaka refers to their result. According to this law, the effect of the deeds is bound to follow the deeds as surely as night follows day. Okay ဗျာအဲ့တော့ဒီစကားလုံးလေးဒီနောက်ပိုင်းနည်းနည်းငယ်တဲ့သူတွေပေါ့နော်ဒီနောက်ပိုင်းဆိုကိုရီတဲ့ငယ်တဲ့သူတွေတန်းချောင်းမှာကိုအဲ့ဒီရဲ့အတန်အတွက်ကတင်တဲ့ပုံကတမျိုးမြင်းဖြစ်နေသလားတော့မသိ THEIR ဆိုရင်အတန်အတွက်ကိုဒိုင်ယာနဲ့ဖြစ်နေရလေတခုသတိပြုမိတကယ်တမ်းက there ဟုတ်လားဒါ air ပြောလို့
phonetic ကပေးတဲ့အတန်းနဲ့ဆို air ဆိုတဲ့အတန်းနဲ့ပေးမှာ the air there ဒိုင်ယာဆိုတာတော့မဟုတ်ဘူးပေါ့လေအဲ့ဒါလေးသတိပြုမိဖို့ပေါ့အဲ့တော့ကိုကမှန်ပြီးသားဆိုရင်တော့လည်းပြီးသားတကယ်လို့မြန်အဲ့ဒီစကားလုံးကိုဒိုင်ယာနဲ့ထွန်းမိနေရင်ဒိုင်ယာသည်အမှန်မဟုတ်ဘူးအမှန်က there the air there အဲ့ဒီပုံစံထွက်ဟုတ်ပြီဗျအဲ့ဒါကတစ်ခုပေါ့နော်မှတ်ဖို့နောက်ထပ်ဆက်သွား The Buddha's doctrine of causal relations အဲ့တော့နောက်တစ်ဝက်ကျသွားတော့မယ်ဆိုတော့ The Buddha's doctrine of causal relations ဆိုတာကများသောအားဖြင့်ရည်ညွှန်းတာတော့ပဋ္ဌာနာကိုညွှန်းတာပေါ့နော်အဲ့တော့တနည်းပြောတော့ကံရဲ့အကျိုးကိုလည်းပြောလို့ရနိုင်တယ်လို့ဟုတ်လားပဋိစ္စသမုပ္ပါဒ်ကိုလည်းဒါရည်ညွှန်းမယ်ဆိုရည်ညွှန်းလို့ရသစ္စာ၄ပါးကိုလည်းရည်ညွှန်းမယ်ဆိုရည်ညွှန်းလို့ရတယ်ဘာလို့လဲဆိုအကုန်လုံးကအကြောင်းနဲ့အကျိုးတွေကိုဟောထားတယ်အကြောင်းနဲ့အကျိုးဆိုတော့ဒါဆက်ဆက်မှုသဘာဝရှိကြတယ်ပေါ့နော်အဲဒါကြောင့် the Buddhist doctrine of causal relations အဲ့တော့မြတ်စွာဘုရားရဲ့ဒီအကြောင်းကျိုးဆက်ဆက်မှုဒေသနာအရာအဲ့တော့ causal relations လို့ပြောလိုက်ရင်ခုနကပြောခဲ့တဲ့ကံရဲ့အကျိုးကိုလည်းယူလို့ရတယ်သစ္စာ၄ပါးကိုလည်းယူလို့ရတယ်သစ္စာ၄ပါးကလည်းဒါအကြောင်းနဲ့အကျိုးတွေကိုဟောတယ်ပရိစ္ဆသမုပ္ပါဒ်ကိုလည်းယူမယ်ဆိုယူလို့ရတယ်သူလည်းပဲအကြောင်းနဲ့အကျိုးတွေကိုဟောတယ်ပဋ္ဌာနာအထိယူမယ်ဆိုယူလို့ရတယ်ပဋ္ဌာန်းကလည်းပဲအကြောင်းနဲ့အကျိုးတွေကိုဟောထားတာဖြစ်တယ်ပေါ့နော်အဲ့မှာတော့အကြောင်းအကျိုးတင်တောင်မကဘူးတတ္တိတွေပါထည့်ပြီးတော့ဟောထားတယ်၃ချက်အားဖြင့်ပေါ့အဲ့တော့ဒီထဲမှာအကုန်အကျုံးဝင်နိုင်တယ်လို့ပြောလို့ရတယ် The Buddha's doctrine of causal relations အဲ့ဒါမှဒီဝါကျရဲ့ subject ပေါ့နော် does not postulateဆိုတာကအမှန်လို့ယူဆထားတာမျိုးမဟုတ်ဘူးပေါ့ does not postulate အဲ့တော့မြတ်စွာဘုရားရဲ့ဒီကြောင်းကျိုးဖြစ်စဉ်ဒေသနာကြောင်းကျိုးသဘာဝဒေသနာက does not postulate အမှန်လို့ယူဆထားတာမျိုးမဟုတ်ဘာကိုလဲဆို merely ဆို only နဲ့သူက breed ရဲ့အတူတူပဲ merely only exclusively a single cause အကြောင်းတစ်မျိုးတည်းကိုပြောချင် a single cause အကျိုးတစ်ခုထုတ်ဖို့ဆိုရင်ဒီခါတလေအကြောင်းကတစ်ခုတည်းနဲ့မလုံလောက်တော်တော်များတယ်ပေါ့နော်ဥပမာစာမေးပွဲအောင်ဖို့ဆိုရင်အဲ့ဒီကျောင်းသားတစ်ယောက်ကအဲ့ဒီစာမေးပွဲတစ်ခုအောင်ဖို့ဥပမာဘွဲတစ်ခုရဖို့အထိမှန်းမယ်ဆိုရင်ဒီအကြောင်းလေးတစ်ခုတည်းနဲ့မရဘူးကျောင်းသားကလည်းကြိုးစားရမယ်ဆရာကောင်းသမားကောင်းနဲ့လည်းတွေ့ရမယ်ကျန်းမာရေးကလည်းကောင်းရမယ်စသည်ပေါ့လေစာအုပ်စာတမ်းလေ့လာစရာပြည့်စုံရမယ်အဲ့လိုမျိုးတွေပေါ့နေစရာနေရာလည်းတင်လျောက်ပတ်ရမယ်စသည်အဲ့လိုအကြောင်းတွေအများကြီးပေါင်းဆက်ပြီးမှကောင်းမွန်တဲ့အကျိုးတစ်ခုကိုထုတ်လုပ်လို့ရအဲ့ဒါကိုအဓိကဒီနားမှာပြောချင်တာ does not postulate ဆိုတာဒီ merely a single cause ဒီအကြောင်းတစ်ခုတည်းကိုသာဆိုလိုတာမဟုတ်အကြောင်းအကျိုးလို့ပြောပေမဲ့အကျိုးတစ်ခုဖြစ်ဖို့ဆိုရင်ဘုရားကဆိုလိုချင်တာကဒီအကြောင်းတစ်ခုတည်းနဲ့ဒီဖြစ်နေတာမျိုးမဟုတ်ဘူးပေါ့နော် or for any given event so for any given event ဆိုတော့ဒီဖြစ်လာတဲ့ဖြစ်ရက်တွေအတွက်ပေါ့နော်အကြောင်းတစ်ခုတည်းကိုသာဒါမှန်လို့ယူဆထားတာမဟုတ်ဘူးတနည်းပြောတော့အကြောင်းတစ်ခုတည်းရှိတယ်လို့မဆိုလို့အကြောင်းတွေအများကြီးရှိနိုင်တယ်အဲ့ဒါနောက်ဝကြ rather တိကျပြောမယ်ဆိုရင်ပေါ့နော် rather phenomena ဒီစကားလုံးလေးကလည်းဒါ religious နဲ့ပတ်သက်ရင်သူသဖြင့် Buddhism နဲ့ပတ်သက်ရင်အတွေ့များနိုင်တယ်ပေါ့နော်ယုံ nant တရားလို့တလုံးတည်းနဲ့ပြောချင်ရင်သူက phenomena လို့သုံးတယ်များသောအားဖြင့်ဆိုဒီကတော့ယုံ nant ဆိုရင်matter and mind ဟုတ်လား body and mind ဒီလိုသုံးတယ်ယုံ nant နာမ်ယုတ်ဘယ်လိုပဲသုံးပေါ့နော်ဒီမှာ phenomena သူ့ကိုမှသူက singular နဲ့သုံးချင်ရင် phenomenon လို့စလုံးပေါင်းလေးရှိတယ် phenomenon ဘယ်လိုပေါင်းလဲ phenomenon ဆိုပြီးတော့သူက singular ကျတော့သူက irregular မျိုးစားထဲမှာပါပေါ့နော် s တွေပေါင်းမပေါင်းနဲ့ဆုံးဖြတ်တာမဟုတ် sorry phenomenon စလုံးပေါင်းလွဲနေတယ်
Oh. Phenomena. And a little check. Okay. Phenomena. Oh, net bomb, no? Phenomena တန်တွယ်လေးလည်းမတူစလုံးပေါင်းလေးလည်းမတူပေါ့နော်အဲ့တော့ तू ကတော့ပရိယေသိတာပါတယ်အဓိပ္ပာယ်မသိ events လို့လည်းဒီမှာပြောလို့ရဖြစ်ပျက်ဖြစ်ရတနည်းပြောတော့ယုံနံသဘာဝအကုန်လုံးကိုယူလို့ရအဲ့တော့အတိအကျပြောရရင် phenomena or events are the product of a multiplicity of causes or conditions causes or conditions ဆိုတာအကြောင်းတွေပဲ causes ကလည်းအကြောင်း conditions ဆိုတာလည်းအကြောင်းအဲ့တော့အကြောင်းကိုပဲဒီလိုမြန်မာစကားမှာလည်းအခြေအနေတွေကမပေးဘူးဆိုတော့အကြောင်းမညီညွတ်တာကိုပြောတာအခြေအနေတွေကမပေးဘူးနိုင်ငံခြားမသွားဘူးလားအခြေအနေကမပေးဘူးအခြေအနေမပေးဘူးဆိုတဲ့နေရာမှာအများကြီးဖြစ်နိုင်ကျမ်းမာရေးမကောင်းလို့ပိုက်ဆံမရှိလို့ဟုတ်လားကျမ်းမာရေးကောင်းတယ်ပိုက်ဆံရှိတယ်ဆိုအောင်တော့နိုင်ငံခြားသွားပြီးတော့ဟုတ်လားဒီသွားရလောက်အောင်ဟိုဘက်မှာတည်တဲ့ဟာမျိုးမရှိတာတို့စသည်ပေါ့လေအဲ့တော့ causes or conditions ဆိုတာအများကြီးဖြစ်နိုင်အဲ့ဒါကိုmultiplicity ဆိုတာအများကြီးကိုပြောတာ varieties သဘောပေါ့နော်အဲ့တော့အဲ့ဒီလိုအကြောင်းချင်းရအများကြီးရဲ့ဒါ the product ထုတ်ကုန်တွေအကျိုးတွေပေါ့ဆိုလိုချင်တာ product ဆိုတာထုတ်ကုန်အကျိုးတွေပဲအဲ့တော့ဘာရဲ့အကျိုးလဲဆို of a multiplicity of causes and conditions အဲ့တော့အကြောင်းအများကြီးရဲ့အကျိုးတွေဖြစ်ကြတယ်ဆိုလိုချင်တာဒီဖြစ်ရတစ်ခုခုဖြစ်ပြီဆိုရင်အဲ့ဒီဖြစ်ရတွေဟာအကြောင်းတွေအများကြီးပါတယ်လို့ပြောချင်တာ rather phenomena or events are the product or a multiplicity of causes or conditions ဒါတော့ဆက်ပြီးတော့သေချာအောင်ပြောတယ်နောက်ဝကြ there is no single cause ဟုတ်လားအကြောင်းတစ်ပါးတည်းလည်းမရှိဘူး nor any first cause ပရမအကြောင်းဆိုတာလည်းမရှိဘူးပေါ့နော် nor any first cause which conditions a particular effect particular ဒီစကားလုံးလေးလေဒါအတန်အတွက်တချို့လွဲတတ်တာလေးဖြစ်တတ်တယ်ပေါ့နော် particular တချို့က particular နဲ့အဲ့လိုကြီးလုံးမိတတ်တယ် particular ဆိုတော့တစ်ခုချင်းဖြစ်တဲ့သူလည်း single ကိုပဲပြန်ညွှန်းတယ်တချို့နေရာမှာကျတော့ထူးခြားသော special ဆိုတဲ့စကားလုံးရဲ့ပရိယေလည်းသုံးတယ်ပေါ့နော်ဒီနားမှာတော့ဒါ single ဆိုတဲ့တစ်ခုကိုပဲရည်ညွှန်းတစ်ခုတည်းသောအကျိုးပေါ့နော်အဲ့တော့ there is no single cause အကြောင်းကလည်းတစ်မျိုးတည်းမဖြစ်နိုင်တယ်လို့ no any first cause which conditions a particular effect အဲ့တော့တစ်ခုတည်းသောအကျိုးကိုပေးသောပေါ့နော် conditions ဒီမှာဒီ conditions ကကြတော့ဒီကရိယာအဖြစ်သုံးထားတယ် which conditions a particular effect အဲ့တော့တစ်ခုတည်းသောအကျိုးကိုပေးသော which ကတော့ဗာလဲ any first cause အဲ့ဒါကိုပြန်ထုတ်ပြု any first cause အဲ့တော့တစ်ခုတည်းသောအကျိုးကိုပေးတဲ့ဘယ်လိုပရမဆုံးသောအကြောင်းမဆိုလဲမရှိပါဘူးပေါ့နော် nor ဆိုပြီးတော့ nor နဲ့ any နဲ့တွဲလိုက်တယ် nor ညင်းနဲ့ nor any first cause which conditions a particular effect အဲ့တော့ပြန်ပေါင်းလိုက်ရင် there is no single cause အကြောင်းတစ်မျိုးတည်းလည်းရှိတာမဟုတ်ဘူး nor any first cause which conditions a particular effect အကျိုးတစ်မျိုးတည်းကိုထုတ်လုပ်ပေးတဲ့ဟုတ်လားအကြောင်းပရမဆုံးသောအကြောင်းဆိုတာမျိုးလည်းမရှိပါဘူးအဲ့တော့ the question or the cause of the first event အဲ့တော့ပရမဆုံးဖြစ်လာတဲ့အကျိုးတရားရဲ့အကြောင်းနဲ့ပတ်သက်ပြီးတော့မေးထားတဲ့မေးခွန်းပေါ့လေအဲ့တော့အဲ့ဒါကဒီဝကြမှာဝကြတစ်ခုလုံးရဲ့ဆိုရင်ဒါလေးက subject ဖြစ်လာ the question or the cause of the first event ပရမဆုံးဖြစ်လာတဲ့အကျိုးတရားရဲ့အကြောင်းနဲ့ပတ်သက်ပြီးတော့ဒီမှာပရမဆုံးဖြစ်လာတဲ့အဖြစ်ပြက်အကျိုးတရားရဲ့
the or က yet the cause အကြောင်းဒီမှာကျတော့ဒီ of ကကျတော့ about နဲ့ယူရမှာပတ်သက်သော the question မေးခွန်းအဲ့တော့ or ဆိုတိုင်းကြာမီးရက်လို့မရဟုတ်လားမီးရက်ဆေးလက်ကောင်းတစ်ခုရထားတဲ့တကားကြီးတယောက်ကသူ့နယ်တဲ့ကြောမှာအဲ့မီးရက်ဆေးနဲ့ပဲအကုန်လက်ပတ်ကုမျိုးသမီးတွေနဲ့တွေ့တော့မီးရက်ဖြစ်တာများတော့စင်ပြေးနေတရက်ကျတော့ယောက်ျားကြီးတယောက်ကငှက်ဖျားမိပြီးတော့ချမ်းပြဖျားအဲ့ဒါကိုလားခေါ်လို့သွားကြည့်တပည့်အပါသေးတယ်ဆိုတော့အဲ့တော့မီးရက်ပဲသူကဆုံးဖြတ်သူနောက်ပါတဲ့တပည့်ကပြောရှာဆရာဒါယောက်ျားကြီးနော်မျိုးသားကြီးနော်လို့သတိပေးတယ်မရဘူးဆရာကြကွာမီးရက်ပဲအဲ့တော့ကြမီးရက်လို့မရဘူးဆိုတာအဲ့တော့ဒီ off က eat ရက်လို့ပြောပေမဲ့ဒီ off ကကျတော့ about လို့ယူပြီးတော့ဘာသာပြန်လိုက်မှဒီနားမှာအဆင်ပြေသွားမယ်ပေါ့လေ the question of the cause of first event ပရမဆုံးဖြစ်ပျက်မှုအကျိုးတရားရဲ့အကြောင်းနဲ့ပတ်သက်တဲ့မေးခွန်းက does not arise ပေါ်မလာဘူး does not arise because ဘာကြောင့်လဲ a first event can never be discovered ပရမဆုံးသောအကျိုးတရားဆို can never be discovered ဆိုဘလို့မှဘယ်တော့မှရှာဘလို့တွေ့နိုင်မှာမဟုတ်သည့်အတွက်ကြောင့်အဲ့တော့စက်ဝိုင်းတစ်ခုဝိုင်းလိုက်တယ်ဆိုရင်ဒါထုံးစံအရာပေါ့နော်စက်ဝိုင်းတစ်ခုဝိုင်းလိုက်တယ်ဆိုရင်စဝိုင်းတုံးကတော့စဝိုင်းတာမမြင်ဘူးဆိုရင်တော့ဒါဘယ်နာစပြီးဘယ်မှာဆုံးတယ်လို့မသိနိုင်ဒါဒီမှာနည်းနည်းလေးမသေးတတ်လို့သေတတ်အောင်ဝိုင်းထားရင်ကြက်ဥတို့ဘဲဥတို့အစရှာမရတယ်လို့ဆိုဘယ်နားလေးကစလိုက်တာလဲပေါ့နော်အဲ့ဒီလိုပုံစံစက်ဝိုင်းကိုဒါတော့နည်းနည်းပုံမလားမသိဝိုင်းပြီးမှကြည့်လိုက်လို့ရှိရင်ဘယ်နာအစထားလဲဘယ်နာမှာဆုံးတာလဲဆိုတာဒါဘယ်သူမှမသိနိုင်ဘူးဆိုတဲ့သဘောပေါ့လေအစအားကြောင့်အစကိုဘယ်သူမှမသိနိုင်တဲ့အတွက်အဲ့ဒီအစရဲ့အကြောင်းကဘာလဲလို့လိုက်မေးနေစရာအကြောင်းကိုမရှိတာဆိုတဲ့သဘောဖြစ်သွားတာအဲ့တော့ဘယ်နာအစလို့ဘယ်နာအဆုံးလဲဆိုတော့တန်တရာရဲ့သဘောကြီးကလည်းအဲ့ဒီဆန်ကြီးရှိတယ်အဲ့တော့ဆိုလိုတာအဲ့ဒါကြောင့် the question of the cause of a first event does not arise because a first event can never be discovered can never be discovered အဲ့ဒါဆိုရင်ဒီဝက်ကြလည်းမြင်လောက်ပြီပေါ့နော်အဓိက main verb ကဘာလဲဆိုရင် does not arise ပြီးမှကျန်တာကဒါ clause နဲ့ဆက်လိုက်တာပေါ့ because ever clause because a first event can never be discovered ကဲအဲ့ဒါဆိုရင်ဒီ paragraph တစ်ခုလုံးပြန်ပေါင်း The Buddha's doctrine of causal relations does not postulate merely a single cause for any given event. Rather, phenomena or events are the product of a multiplicity of causes or conditions. There is no single cause nor any first cause which conditions a particular effect. The question of the cause of a first event does not arise because a first event can never be discovered. ကဲအဲ့တော့တစ်ပါးလောက်ဖတ်ကြည့်အောင်တစ်ယောက်လောက်မခင်စန်းလွင်ဖတ်ကြည့်အောင်တစ်ယောက်ပဲပေးလိုက် Hello မခင်စန်းလွင် Are you there တန်လေးဖွင့်မယ်နော် Recording in progress. The Buddha doctrine of causal relation does not postulate merely a single cause for any given event, whether phenomena or event are the product of a multiplicity of cause or condition. There is no single cause nor any first cause which condition a particular effect. The question of the cause of a first event does not arise because a first event can never be discovered. Okay, thank you. Very good.
Era bido neneli set dole umeno. Yalo badi. Neneli sisideni. Now paragraph neneli wenji leme. In Buddhism, Buddha Bada Ma. Proving the primary origin of things. Primary origin of things ဆိုတော့ဖြစ်တဲ့အရာမှန်သမျှဟုတ်လားကျိုးတရားတွေရဲ့ primary origin ဆိုမူလအကြောင်းရင်းကိုသက်သေပြုခြင်းပေါ့နော် proven သက်သေပြုခြင်းအဲ့တော့ဖြစ်လာတဲ့အကျိုးတရားတွေရဲ့မူလအကြောင်းရင်းကတော့ဒါပါလို့သက်သေပြုခြင်း is not emphasizedဒီအရေးပေးမခံရအရေးမပေးအပ်ဘူးဆိုတဲ့သဘော is not emphasized မူလအကြောင်းရင်းကိုပြောတာပေါ့နော်အဓိကကတော့ဒီတန်တရာရှုထောက်ကနေပို့ပြီးတော့ကြည့်တဲ့သဘောပေါ့မူလအကြောင်းရင်းကဒါလို့ဒါဟောမဖြစ်ဟိုအကြောင်းကတကယ်လိုက်မယ်ဆိုရင်မိကိုမဆုံးမိုးမဆုံးဆိုတဲ့သဘောကြီးရှိတာဟုတ်ဟိုလိုမျိုးဂျားကအကြောင်းဆိုတဲ့သဘောတွေကတော့အများကြီးရှိနိုင်တာပေါ့လေအဲ့ဒါကတော့ဒါရှာလို့ရနိုင်လုံးဝဒီတန်တရာရဲ့အစဆိုတဲ့ဒီအစ the primary origin of things အဲ့ဒီမူလပရမအစကိုဒါပါလို့သက်သေပြုတာကို is not emphasized တိတ်ပြီးတော့ဟိုအလေးမပေးဘူး is not emphasized the Buddha discouraged အားမပေးဘူးပြောတယ် encourage ဆိုရင်အားပေးဒီမှာလဲ dis ဆိုလေးနဲ့သူကစကားလုံးကိုကန့်ထားတယ် encouraged နဲ့ discouraged ဘာကိုအားမပေးတာလဲထောက်မခံတာလဲဆိုရင် philosophical speculations philosophical ဆိုသူကလက်တွေ့ကျင့်ပြီးမှသိတာမျိုးမဟုတ်ဘဲနဲ့တွေးခေါ်ယူဆပြီးမှဒီယူဆရတဲ့မှန်းဆချက်မျိုးတွေပေါ့နော် speculation ဆိုတာကမှန်းဆချက်ထင်မြင်ချက်တွေကိုပြောတာ speculations ဘယ်လိုဟာမျိုးတွေလဲဆိုရင် such as ကဲ့သို့သောဒီတွေးခေါ်ယူဆချက်တွေမှန်းဆချက်တွေကိုအာမပေးဘူးကဲ့သို့သောကဘာကဲ့သို့သောဆို those that concern the origin of the world လောကရဲ့အစကဘာလဲ or the existence of a creator God ဖယားသခင်ဖန်ဆင်းရှင်ကြီးတည်ရှိသလားမရှိဘူးလားပြီးတော့ life after death တည်ပြီးတဲ့နောက်ဘဝရှိသလားမရှိသလား and so on စသည်ပေါ့နော်အဲ့ဒီလိုကဲ့သို့သောဟုတ်လားဒီကဘာကြီးရဲ့အစကဘာဥကာလပြီးတော့ဖန်ဆင်းရှင်ရဲ့ရှိမရှိဖန်ဆင်းရှင်ရဲ့တည်ရှိမှုပြီးတော့တည်ပြီးတဲ့နောက်ဘဝရှိမှုဆိုတဲ့တည်ပြီးတဲ့နောက်မှာဖြစ်တဲ့အနာဂတ်ဘဝစတဲ့အကြောင်းအရာတွေကဲ့သို့သောအရာတွေကိုဟုတ်လားဒီတွေးခေါ်ယူဆပြီးမှထင်မြင်ယူဆချက်တွေကိုအာမပေးဘူးကိုယ်ပိုင်ကျင့်ပြီးမြင်ရင်တော့တစ်မျိုးပေါ့နော်တွေးနေတဲ့ပုံစံဆိုရင်မြတ်စွာဘုရားကအာမပေးဘူးအဲ့ဒါတွေဘာကြောင့်လဲဆိုရင် because they have nothing to do with overcoming human suffering nothing to do with ဆို have nothing to do with မဆိုင်ဘူး I have nothing to do with that ဟုတ်လား that case အဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့ငါနဲ့ဘာမှမဆိုင်ဘူးလို့ပြောခြင်း I have nothing to do with it I have nothing to do with that case အဲ့ဒီမှာဆိုရင်တော့ဆိုလိုတဲ့သဘောက because since they have nothing to do with overcoming human suffering ဆိုလူသားတွေကြုံတွေ့နေရတဲ့အိုခြင်းနာခြင်းသေခြင်းစတဲ့ဒုက္ခတွေကိုကျော်လွှားခြင်းနဲ့ဒါဘာမှမဆိုင်လို့အဲ့တော့အစရှားနေတာနဲ့ဘဝအဆုံးသက်သေသွားတယ်ဆိုရင်အစကလည်းဘာမှမသိလိုက်ဟုတ်လားဒုက္ခကလည်းလွတ်အောင်မလုပ်လိုက်ရဟိုရှင်းနားမှာလည်းပါပါတယ် he gave the analogy ဆို example ကိုပြောတာဥပမာပေါ့နော် he မြတ်စွာဘုရားက gave ပေးတယ် the analogy of being wounded by an arrow အဲ့တော့မြားထိမှန်ခံရတဲ့ wounded ဆိုတာကဒဏ်ရာရသွားတာအဲ့တော့မြားထိမှန်တယ်လို့ပဲပြောလိုက်ပေါ့နော်
များထိမှန်ခံရတဲ့ဥပမာများပြစ်ခံရတဲ့ဥပမာဥပမာကိုယ်လူတယောက်ယောက်ကများနဲ့ပြစ်လိုက်တယ်ဆိုရင်လောက်ရမယ့်အလုပ်ကဘာလဲပေါ့နော်အဲ့တော့အဲ့များပြစ်တဲ့သူဘယ်သူလဲငဖြူလားငမဲလားအဲ့ဒါကိုပဲအဓိကလိုက်ရှာမှာလားဒါမှမဟုတ်များကိုနှုတ်ပြီးစိတ်ကူဖို့ကဗราဏကြသလားအဲ့ဒါကိုစဉ်းစားဖို့လိုတယ်ဆိုတဲ့ဥပမာပေါ့အဲ့တော့ he gave the analogy of being wounded by arrow များနဲ့ဟုတ်လားပြစ်အပ်တဲ့ဒဏ်ရာရမှုဥပမာကိုဟုတ်လားများထိမှန်တဲ့ဥပမာကိုမြတ်စွာဘုရားကပေးထားပါတယ် the first thing one must do အဲ့တော့များမှန်ခံရပြီဆိုရင် the first thing one must do အဲ့ဒီများမှန်ခံရတဲ့သူကလှုပ်တဲ့ပထမဆုံးသောအရာက is ဖြစ်ပါတယ် to remove the arrow များကိုနှုတ်ပြရ to remove the arrow if instead one insists upon investigating who shot the arrow အဲ့တော့အဲ့ဒီလိုများကိုနှုတ်ရမယ့်အစားပေါ့နော်များကိုနှုတ်ရမယ့်အစား instead if one insists upon investigating who shot the arrow who shot the arrow ဆိုအဲ့များကိုပြစ်လိုက်တဲ့သူကဘယ်သူလဲလို့ investigating ဆိုစုံစမ်းတဲ့အပေါ်မှာပဲဒါပြောနေမယ်ဆိုနေမယ်ဆိုလို့ရှိရင်ဟုတ်လားဘယ်သူပြစ်တာလဲလိုက်ပြီးတော့စုံစမ်းမေးမြန်းပြီးတော့နေမယ်များကြီးမနှုတ်ဖက်နဲ့လုံနေမယ်ဆိုရင် from whence it came ဆိုလိုတာကတော့ဘယ်ကနေရောက်လာလဲပြီးရင် what kind of arrow it was များကဘယ်လိုများလဲပေါ့နော်စိတ်လူများလားစိတ်မလူတဲ့များလားစသဖြင့်စဉ်းစား and so on စသည်တချို့ကားတိုက်ခံသွားရင်တောင်လှမ်းကြည့်လိုက်သေးရဲ့ဘာကြလို့ဆိုရင်တော့သေပြောပါပြီထော်လိုက်ကြည့်ဆိုရင်တော့အမှသေကန်နေတောင်စိတ်ညစ်အဲ့တော့ထားပါတော့ one must die before even finding the answer to such questions အဲ့တော့ဆိုလိုတဲ့သဘောကတော့ဒီမြားကိုပရမတ်နှုတ်ပြရမယ့်အစားပေါ့နော်ဘယ်သူပြစ်တာလဲပြီးတော့ဒီမြားကဘယ်ကနေလာတာလဲပြီးတော့ဒီမြားကဘာမျိုးစားများလဲစသည်တွေကိုဟုတ်လားစုံစမ်းဖြေထုတ်နေမယ်ဆိုရင် one might die သေသွားနိုင်တယ်သေကောင်းသေသွားနိုင်တယ် before even finding even ဖြစ်လောက်တယ်ဒီနားမှာ ever တော့မဟုတ်တော့ even finding ဆိုတော့မတွေ့ခင်မှာတောင်းမှဟုတ်လား the answer to such questions အဲ့ဒီမေးခွန်းတွေရဲ့အဖြေကိုမတွေ့ခင်မှာတောင်းမှသေကောင်းသေသွားနိုင်တယ် therefore ဒါကြောင့်မို့လို့ the Buddha emphasized အဲ့ဒီလိုအခြေအနေရှိလို့မြတ်စွာဘုရားက emphasized အလေးပေးတယ်ဦးစားပေးတယ် that rather than engaging in useless speculations ဆိုဒီအသုံးမဝင်တဲ့ထင်မြင်ချက်ယူဆချက်တွေတသက်မဲ့တွေးကမြဆိုတဲ့ဟာတွေကိုလုပ်နေတာမျိုးကိုဒါမျိုးတက်ပေါ့နော်အဲ့ဒါတက်ဒီ the Buddha emphasized that rather than engaging in useless speculations အဲ့တော့တခြားဟာကိုပဲဆိုလိုချင်တာကတော့ဒီပြဿနာဖြစ်လာရင်အဲ့ဒါကိုပဲဖြေရှင်းဖို့ကိုပဲမြတ်စွာဘုရားကဒါဦးစားပေးခြင်းတဲ့သဘော question တွေထုတ်ပြီးတော့တွေးခေါ်နေရမှာမျိုးမဟုတ်ဘဲနဲ့ one must understand the truth of suffering အဲ့တော့အဓိကဆိုလိုချင်တာကဒါပဲအဲ့တော့ဒုက္ခသစ္စာကိုဒါနားလည်ရမယ် and the path for overcoming suffering အဲ့တော့အဲ့ဒီဒုက္ခကလွတ်ရလမ်းဟာဘာလဲဆိုတာကိုသိရမယ်ပေါ့နော်အဲ့တော့အသုံးမဝင်တဲ့ထင်မြင်ချက်တွေယူဆချက်တွေနဲ့ညှင်းခုန်နေမဲ့အစားပေါ့ဒီဒုက္ခကိုသိဖို့ရဲ့ဒုက္ခကိုဒါကြော်လွှမ်းနိုင်ဖို့အတွက်နီးလန်းကိုသိဖို့အပေါ်မှာကိုဒါမြတ်စွာဘုရားကဒါဦးစားပေးတယ် emphasize လုပ်တယ်ပေါ့နော် therefore the Buddha emphasized that rather than engaging in useless speculation one must understand the truth of suffering, dukkha, and the path for overcoming suffering. Dukkha ကနေကျော်လွှားလွတ်မြောက်ရာနီလန်းကိုဒါသိဖို့ကြိုးစားတဲ့အပေါ်မှာဒါ emphasize လုပ်ပါတယ် In Buddhism, proving the primary origin of things is not emphasized. The Buddha discouraged philosophical speculations such as those that concern the origin of the world, the existence of a creator God, life after death, and so on, since they have nothing to do with overcoming human suffering.
He gave the analogy of being wounded by an arrow. The first thing one must do is to remove the arrow. If instead one insists upon investigating who shot the arrow, from whence it came, what kind of arrow it was, and so on, one might die before even finding the answer to such questions. Therefore, the Buddha emphasized that rather than engaging in useless speculations, one must understand the truth of suffering, dukkha, and the path for overcoming suffering. ကဲဘယ်သူဖတ်ကြည့်မလဲဗျာနောက်ဆုံးပိတ် ပြီးတော့ဖတ်မယ်ဗျ ကဲဖတ်ပါဗျာ In Buddhism, proving the primary origin of things is not emphasized. The Buddha discouraged philosophical speculations, such as those that concern the origin of the world, the existence of a creator God, life after death, and so on, since they have nothing to do with overcoming human suffering. He gave the analogy of being wounded by an arrow. The first thing one must do is to remove the arrow. If instead one insists upon investigating who shot the arrow, from whence it came, what kind of arrow it was, and so on, one must die before even finding the answers to such questions. Therefore, the Buddha emphasized that rather than engaging in useless speculations, one must understand the truth of suffering, dukkha, and the path for overcoming suffering. Okay very good Thank you, sir. နဲ့ရှာနဲ့ချနဲ့အဲ့လိုတော့꿰သလားမသိဘူးမူလား such ချို့ကကျတော့မြန်မာစကားမှာကိုမပီတာလေးတွေရှိဆရာလေးဘယ်ဘက်ကလဲဘိတ်ကလဲ ဟုတ်ပါဗျညောင်လေးပင်ဗျ ဟုတ်လေးပဲလားဘိတ်တွေကရှာနဲ့ဆနဲ့မ꿰ဘူးအရှိရ၌ရှိသောဆိုအစေရ၌စီသောနဲ့ဖြစ်သွား Okay anyway very good generally ကဲဒီနေ့တော့ဒီလောက်ပါပဲဗျာဒီနားမှာနားပါပဲဗျာနောက်တစ်ပတ်မှာပြန်တွေ့ပါမယ်ဗျာ Thank you very much ပါ Okay let's conclude Buddha Sasana Buddha Sasana Buddha Sasana Sadhu